ဒီတော့ဒီကနေ့ညတရားနာရောက်ရှိလာကြတဲ့ပိဋကတ်ဘောင်တရားကောင်းတို့ကိုဦးဇင်းတို့ဖတ်တရားဟောမှလဲဆိုလို့ရှိရယ်အင်္ဂုတ္တပါဠိတော်ဧကန်နိပ္ပမလာရှိတဲ့ဒေသနာတော်များကိုဆုစီးပြီးတော့အကျိုးမဲ့ခြင်းနဲ့အကျိုးရှိခြင်းဤအကြောင်းတရားများလို့တရားကောင်းဇင်လေးပြပြီးတော့ဟောပါမယ်။ လောကကြီးမှာကောင်းတာတွေပဲဖြစ်ဖြစ်ဆိုတာတွေပဲဖြစ်ဖြစ်ဖြစ်ပေါ်နေတယ်ဆိုတာအကြောင်းတရားနဲ့ကင်းပြီးတော့ဖြစ်နေတာဘာမှမရှိပါဘူးဖြစ်เสียအကြောင်းတရားရှိလို့ဖြစ်ပေါ်နေကြတာအဲ့ဒါလိုပဲမိမိရဲ့ဘဝမှာလည်းပဲအကျိုးမဲ့ခြင်းဆိုတာတွေဖြစ်နေတာရှိတယ်အကျိုးရှိခြင်းဆိုတာတွေလည်းပဲအထိုင်လျောက်ဖြစ်နေတာရှိတယ်ပေါ့ အဲ့ဒီအကျိုးမဲ့ခြင်းဆိုတဲ့တရားအကျိုးရှိခြင်းဆိုတဲ့တရားတွေဟာလည်းပဲအကြောင်းမဲ့ဖြစ်နေတာမဟုတ်ဘူးဖြစ်เสียအကြောင်းရှိလို့ဖြစ်တာပေါ့အဲ့ဒါမြတ်စွာဘုရားကဘယ်တရားဘယ်တရားတွေဖြစ်လာရင်တတ္တဝါတွေမှာအကျိုးမဲ့လိမ့်မယ်ဘယ်တရားဘယ်တရားတွေဖြစ်လာရင်တော့တတ္တဝါတွေမှာအကျိုးရှိလိမ့်မယ်ဆိုပြီးတော့အကျိုးမဲ့ခြင်းနဲ့အကျိုးရှိခြင်းရဲ့အကြောင်းတရားတွေကိုမြတ်စွာဘုရ
Tazu tazi de, mja swa piya ho da da shiva de. Eri te dana li de go su zi biro. Tikane, mimiro ya bwa ma, acho me jene go ta si naimbo. Acho si jene go psipo se bo, so de jiwa jene, titiya li go na yu chin yu chi jame, no? Titiya, te dana ro go maho ja de ge ma na ja de ge ma. Tiaro alungu hojaro mugere bhyasyam kuram yaya imedan ijan chile na mure mahagaru nago. Tizeha tiarong zongo tiro mumyeno mure dhabhe nyudanyan dihuro pinyago. Tu mahagaru nago pinyago nabazo nubhyam jizong na mure bhyasyam kuram yako yudhi myandu shikho puro ja unzo. Alung le uchi mubiro ayong chujaya ao. Karuna titala hirayam binyam bezo da viheta moha dhamma. Tanera mera loka gero vondi dukhetam gati vimauta. Karuna titala hirayam maha karuna ropshen imyato sinalole shiro muva vithato. Binyam bezo da viheta moha dhamma. Rahatma dihudo ayawalimshya vaisa dihudo maimangu pekwaro muvitado. Tandera mera lokagero lunabhyama tattvanandaru yi. Chauti dandu ligaru pyuya dasurido seya dakhele pshito muvavitado. Kati vimautan divamanautan nirayane. Pita Dreisa Laya Shingha Dhanda Gattiro Mali Thutep Shing Kinlo Dhammu Vithado. Tukedan Tattvadu Ajumya Jau Hukmanto Zakhago Ngodam Yashuro Muva Vithado. Pauran Tisa Liya Tiam Yaku Lepo Dintabaram Yankedu. Pshata Thinim Dimyam Pita Pya Shingkuram Yajigu. Meyam diyaho boku diyana boku kosu pinya brahma mamu. Shouna nepsyam shichapato phyadvito dhuti. Oni unama kaya vaisi mano jivetongri dvarapana mabshya. Dokwa yojo laso muka shikho unyopa imya swaphyaya. Jo me jen ne, jo si jen I, jang te am ya, sa de biro na yu chi nyo jaya om ya. Tata wari yatan da ma, miya swa jo me re go pshipo zi na ini. Adalu ve san jen pe ini ne, miya swa jo si ra re go pshipo zi na ini, te am ya su biro. Ingo to bari do ikan dipa ma, miya swa piya ho da re, te ta na tu tu li re, te su da we re. Madan Dentara Shivare. Ramya Swabhyaga, Ajo Mejian, Ajo Shijian, Gopshisire Tiyari Go.
အတွင်းမှာဖြစ်ပေါ်ပြီးတော့အကျိုးပြုနေတဲ့တရားများအပြင်မှာဖြစ်ပေါ်ပြီးတော့အကျိုးပြုနေတဲ့တရားများလို့အတွင်းအင်္ဂါယအပြင်အင်္ဂါယအဲ့ဒါလိုလည်းပဲခွဲခြားပြီးတော့မြတ်စွာဘုရားဟောထားပါတယ်မိမိရဲ့အတွင်းတဏ္ဍာမှာပဲဖြစ်ပြီးတော့မိမိကိုမြတ်စွာအကျိုးမဲ့စေမဲ့တရားများ အဲ့ဒါလိုအတွင်းတဏ္ဍာမှာဖြစ်ပေါ်ပြီးတော့အကျိုးမဲ့အောင်အကျိုးရှိအောင်เนาะအကျိုးကျေးဇူးပြုနေတဲ့အထောက်အပံ့ပြုနေတဲ့တရားဆိုတာကိုကြတော့မြတ်စွာဘုရားခုနှစ်တွဲလောက်အဒီမှာဟောတာတကယ်တရားကမှတ်သားရမယ့်အကြောင်းအချက်လက်တွေအလွန်များတယ်လို့ဆိုရမယ်ဒါကြောင့်ဘေးသာပေါင်းတော်တော်တို့နန္ဒလေးအာယုံဆိုက်ပြီးတော့တတိကလေးပို့ထားပြီးတော့နာယူကြည့်မယ်เนาะ မိမိရဲ့အတွင်းတဏ္ဍာမှာပဲဖြစ်နေပြီးတော့မိမိကိုပဲအကျိုးမဲ့အောင်အကျိုးရှိအောင်များစွာအထောက်အပံ့ပြုနေတဲ့တရားကိုခုနှစ်တွဲလောက်မြတ်စွာဘုရားဟောထားတယ်အချင်းချုပ်ပြောရမယ်ဆိုရင်တော့စိတ်ကောင်းလို့ပြောရမှာပေါ့เนาะအတွင်းမှာဖြစ်ပြီးတော့အကျိုးမဲ့အောင်အကျိုးရှိအောင်ခြေလေကြိုးကင်နေတဲ့တရားများကောင်းတဲ့စိတ်နဲ့မကောင်းတဲ့စိတ်လို့အကြံဉာဏ်ခွဲမယ်ဆိုရင်တော့နှစ်မျိုးပေါ့ အပြင်ဘက်ကနေပြီးတော့အကျိုးမဲ့အောင်အကျိုးရှိအောင်လုပ်နေတဲ့တရားကိုကြတော့ပါပမိတ္တတာကလျာဏမိတ္တတာမေယုတ်ဆွေယုတ်ရှိခြင်းမိကောင်းဆွေကောင်းရှိခြင်းဆိုပြီးတော့သူ့ကိုကြတော့တတွဲဟောထားတယ်ပေါ့ဟုတ်လားမှန်ပါဗျာအေးအဲ့တော့ဦးဇင်းတို့ဘယ်ကနေစပြီးတင်ပြီးတော့ပြောခြင်းလုံးဆိုတော့မိမိရဲ့အတွင်းတဏ္ဍာမှာပဲဖြစ်ပြီးတော့မိမိကိုအကျိုးမဲ့အောင်အကျိုးရှိအောင်နော်ပြုလုပ်နေကြတဲ
But I'm not going to do it. I'm just going to be a horror. But my dad, upper my dad. But my dad, so I'm merely your dear. Good old dear, you merely your beetle needer. But why you don't can I get jungle? I'm not dainty on Pama Josa Atomo machine in it. But one man shed the loo in Neil. I did the ball. The have a little me in Bamanda. Eddie Bamanda, the Tadawari go miaswa, a chum may whoop, she say nightly. Bamado, baker, we mahado, anataya, than what the deed. Yahano, Bamanda, so the milio jendeha, Tadawari go. Gijere, a chum may whoop, she say nightly. Mahado, Gijere, swallow, anataya, a chum may jinga, than what the deed she day. ပေတရားလဲဆိုတော့ပမာဒမေလျော့ခြင်းအဲ့လိုပဲစံကျင်ဘက်အနေနဲ့အပမာဒဘိက္ခဝေမဟာတောအဋ္ဌာယတံဝတ္တံတိအပမာဒဆိုတဲ့တတိတရားကတော့တတ္တဝါတွေကိုကြီးကျယ်တဲ့အကျိုးစီးပွားတွေကိုဖြစ်ထွန်းစေတယ်ဒီနေရာမှာအကျိုးစီးပွားဆိုတာကလောကီအကျိုးစီးပွားရောလောကုတ္တရာအကျိုးစီးပွားရောအကျိုးစီးပွားကိုစုံအောင်ယူရရမယ်ပေါ့ မမိမလျော့မပေါ်မစတတိတရားနဲ့သာနေနိုင်ကြမယ်ဆိုလို့ရှိရင်လောကီအကျိုးစီးပွားရောလောကုတ္တရာအကျိုးစီးပွားရောမိမိတို့ရဲ့ဘဝမှာဖြစ်ထွန်းစေနိုင်တဲ့ပေါ့ဒါကြောင့်မြတ်စွာဘုရားကအပမာဒတရားသာလက်ကင်ထားမယ်ဆိုရင်တတ္တဝါတွေကများစွာအကျိုးစီးပွားဖြစ်ထွန်းကြလိမ့်မယ်မဟာတောအဋ္ဌာယသံဝတ္တတိဒါကြောင့်မိမိရဲ့အတွင်းသဏ္ဍာန်မှာပဲဖြစ်ပြီးတော့မိမိကိုအကျိုးမဲ့အောင်အကျိုးရှိအောင်မပြုလုပ
ပမာဒဆိုတာမေလျော့ခြင်းအပမာဒဆိုတာမမေးမလျော့ခြင်းပမာဒရဲ့အကြောင်းကိုပြောလိုက်ရင်အပမာဒရဲ့အကြောင်းကိုလည်းပဲထိုက်တလောက်သဘောပေါက်သွားတဲ့အရာရှိတယ်ပေါ့အဲ့ဒါလိုပဲအပမာဒရဲ့အကြောင်းကိုပြောလိုက်ရင်လည်းပဲပမာဒရဲ့အကြောင်းကိုထိုက်တလောက်သဘောပေါက်သွားတဲ့အရာရှိတယ်ပေါ့ဘာဖြစ်လို့ဆိုသူတို့ကစန့်ကျင်ဖြစ်နေတာဟုတ် ဒီနေ့မှာဦးဇင်းတို့ပေးတဲ့ဘောင်းတော်ကောင်တို့ပမာဒနဲ့အပမာဒရဲ့နော်စွန့်ရည်တတ္တိမြတ်စွာဘုရားဟောထားပုံကလေးရေကေစီအကုသလဓမ္မသဗ္ဗေတေပမာဒမူလကံအလုံးစုံသောမကောင်းမှုအကုသိုလ်တရားတွေယုံညံ့မှုတွေဆိုတာရှိတယ်တဲ့အဲ့ဒီယုံညံ့မှုမကောင်းမှုအကုသိုလ်တရားတွေဟာပမာဒဆိုတဲ့မေးလျော့ခြင်းကိုအခြေခံပြီးတော့အကြောင်းပြုပြီးတော့ဖြစ်ကြတာ ပမာဒဆိုတာအကုသိုလ်အားလုံးတို့ရဲ့အခြေခံအကြောင်းတရားအကုသိုလ်ဖြစ်ပြီးဆိုရင်တော့အကုသိုလ်ရဲ့အကျိုးဆက်ကတော့ဇင်းရဲ့ဒုက္ခပဲဖြစ်မှာပေါ့နော်အေး
ဒါကြောင့်ပမာဒကြောင့်တတ္တဝါတွေဟာဘလို့အကျိုးမဲ့နိုင်တယ်လဲဆိုတာကိုအဲ့ဒီပါဠိတော်လေးနဲ့ကြိုက်ပြီးတော့စဉ်းစားကြည့်ရမယ်။အကုသိုလ်အလုံးတို့ဒီပမာဒကိုအကြောင်းခံပြီးတော့ဖြစ်တာ။အဲ့လိုပဲစမ်းကျင်ဘက်အနေနဲ့ရေကေရှိကုသလဓမ္မတဗေတေအပမာဒမူလကံအလုံးစုံသောကုသိုလ်တရားတွေကောင်းမြတ်မှုတွေဆိုတာရှိတယ်။အဲ့ဒီကုသိုလ်တရားတွေကောင်းမြတ်မှုမှန်သမျှတွေဟာ အပမာဒဆိုတဲ့မမေ့မလျော့ခြင်းကိုအခြေခံပြီးတော့အကြောင်းပြုပြီးတော့ဖြစ်ကြတာတဲ့အပမာဒရှိရင်ကုသိုလ်ရှိမယ်ကုသိုလ်ဖြစ်မယ်ကုသိုလ်ဖြစ်ပြီဆိုလို့ရှိရင်ချမ်းသာဒုက္ခအမျိုးမျိုးကိုရနိုင်ပြီလို့မဆိုနိုင်ဘူးလားဆိုနိုင်တယ်အေးဒါကြောင့်အပမာဒဆိုတဲ့တရားကိုလက်ခံထားရမယ်ပေါ့ကုသိုလ်ကောင်းမှုတွေကိုမမေ့ရဘူးမိမိခန္ဓာရဲ့တဘာဝလောကကြီးရဲ့တဘာဝတရားတွေကိုမမေ့ရဘူးအ
ဒီစကားနောက်ဆုံးစကားဆိုပြီးတော့ပိဒတ်ပေါင်းတတော်ကောင်းတို့လည်းပဲအလုံးမှတ်သားဘူးပြီးသားပါဟန္တာဓာဏိဘိက္ခဝေအမန္တယာမိဝဝေယဓမ္မသင်္ခါရအပ္ပမဒေနသမ္ပါဒေတာလို့ဒါမြတ်စွာဘုရားရဲ့နောက်ဆုံးစကားပဲဒီစကားကိုအမင်းရှိပြီးတော့နောက်ထပ်ပါစကားမှတခွန်းမှမပြောတော့ဘဲနဲ့ဒါမြတ်စွာဘုရားပြိဋိဘံစံသွားအဲ့ဒါကိုအထက်ကရာဆရာမြတ်ကြီးက 55ဝါကာလကြောင့်ဟောခဲ့တဲ့တရားဒေသနာတွေကိုတဲ့အဲ့ဒီအပ္ပမဒဆိုတဲ့တရားတစ်လုံးထဲမှာထည့်သွင်းပြီးတော့မြတ်စွာဘုရားကအချင်းချုပ်ပြန်သွားတာလို့အဲ့ဒါလို့အဓိပ္ပာယ်ဖွင့်နေအောင်ဟန္တာဓာဏိဘိက္ခဝေအမန္တယာမိဟောဝေယဓမ္မသင်္ခါရအပ္ပမဒေနသမ္ပါဒေတယန္တို့ငါနောက်ဆုံးစကားမိန့်ကြားခဲ့မယ်တိုက်တွန်းပြီးတော့ပြောကြားခဲ့မယ်ဝေယဓမ္မသင်္ခါရ သင်္ခါရတရားတွေဆိုတာပျက်စီးသွားတဲ့သဘောရှိတယ်။ကုံဆုံးသွားတဲ့သဘောရှိတယ်။ဒါကြောင့်မို့လို့အပ္ပမဒေနမမိမလျော်သောတတိတရားဖြင့်သမ္ပါဒေထတိလသမာဓိပညာကုသိုလ်ကိစ္စမှန်သမျှကိုပြီးစီးအောင်ဆောင်ရွက်ကြရမယ်လို့မြတ်စွာဘုရားကအမိန့်ရှိခဲ့တာ။ဒီနေရာမှာဥရှင်တို့အပ္ပမဒဆိုတဲ့တတိတရားနဲ့အလုံးစုံသောကိစ္စတွေကိုပြီးစီးအောင်ဆောင်ရွက်ရမယ်လို့ပြောတဲ့နေရာမှာ တတိဆိုတဲ့အပ္ပမာဒတရားဒီအလုံးစုံသောကိစ္စကိုပြီးစီးစေနိုင်တယ်လို့လည်းပဲအဓိပ္ပာယ်တက်ရောက်သွားတယ်ပေါ့ဒီနေရာမှာကိစ္စပြီးတယ်အလုံးစုံကိစ္စကိုပြီးစီးစေတယ်ဆိုတာအရဟတမညာအရဟတဖုန်ညာရတဲ့အနေအထားကိုပြောတာယဟနာဖြစ်တဲ့အနေအထားကိုပြောတာယဟနာဖြစ်မှအလုံးကိစ္စအလုံးပြီးစီးတာယဟနာမဖြစ်သေးသမျှအလုံးကိစ္စဆိုတာမပြီးရှိဘူးအဲ့လိုယဟနာဖြစ်အောင်အလုံးကိစ္စပြီးစီးအောင်ဆိုတာကလည်
ตีละตมาริปัญญาဆိုတဲ့ဒီသူတော်ကောင်းတရားကိုလည်းပဲတတိတရားဖြင့်သာလည်းပြည့်စုံစေနိုင်နေပေါ့ဒါကြောင့်မြတ်စွာဘုရားကအပ္ပမတေနတမ္ပါတေထအပ္ပမတဆိုတဲ့တတိတရားဖြင့်တီလာတမာရိပညာတိခါတုံးရဲ့အကျင့်မြတ်ကိုလုကိစ္စပြီးစီအတိဘီဇုံသွားအောင်ကျင့်သုံးရမယ်လို့အဲ့လိုပြောတာဒါကြောင့်ဘေးတာပေါင်းတော်တော်တို့အပ္ပမတရဲ့အကြောင်းကိုပြောရင်ကုန်နိုင်မလားမကုန်နိုင်ဘူး သူတော်ကောင်းတရားမှန်သည်မြတ်အပ္ပမတာထဲမှာအကျုံးဝင်ရရတယ်ကုန်းတော်တော်တို့ရဲ့ခြေရာမှန်သည်မြတ်သည်ဆင်ခြေရာထဲမှာအကျုံးဝင်ရတယ်ဆင်ခြေရာဒီကုန်းတော်တော်တို့ရဲ့ခြေရာထဲမှာအကြီးဆုံးပေါ့ဘယ်ကုန်းတော်ရဲ့ခြေရာမျိုးကိုမဆိုဆင်ခြေရာထဲကိုထည့်လိုက်ရင်အကျုံးဝင်သွားတာကြီးပဲအဲ့ဒါလိုပဲဘယ်သူတော်ကောင်းတရားမျိုးကိုမဆိုအပ္ပမတာထဲကိုထည့်သွင်းလိုက်ရင်အကျုံးဝင်သွားတာကြီး
ဆိုတာအကျိုးမဲ့အကျိုးရှိဖြစ်အောင်ဖန်တီးနေတဲ့နောက်အကြောင်းတရားတွေခုနှစ်တွဲတောင်ပြောမှာဆိုတော့တတွဲတတွဲကိုအချိန်ကဒီလောက်ပဲပြောနိုင်မယ်ပေါ့ဟုတ်လားဒါကြောင့်ပိဒါဘောင်တတော်တို့မိမိရဲ့အတွင်းတဏ္ဍာမှာဖြစ်ပြီးတော့မိမိကိုပဲအကျိုးမဲ့သွားစေတဲ့အကျိုးရှိသွားစေတဲ့ပထမအတွဲကပါလေပမာဒနဲ့အပမာဒပမာဒသည်တတ္တဝါကိုများစွာအကျိုးမဲ့စေတယ် အပမာဒသည်တတ္တဝါကိုများစွာအကျိုးရှိစေတယ်တပထမတတွဲဒုတိယတတွဲမြတ်စွာဘုရားပါဆက်ပြီးတော့ဟောတော့ဆိုတော့ကောတစ္စနဲ့ဝိရိယနော်ကောတစ္စဆိုတာကပြင်းရည်ခြင်းဝိရိယဆိုတာကကြိုးစားအထုတ်ခြင်းဒီနေရာမှာကြိုးစားအထုတ်တယ်ဆိုတာဘာလဲပြင်းရည်တယ်ဆိုတာဘာလဲသူတို့နှစ်ခုကလည်းစန့်ကျင်ဘက်ဖြစ်တဲ့အတွက်ကြောင့်တစ်ခုကိုပြောလိုက်ရင်တစ်ခုကိုလည်းပဲတွဲဝိုက်သွားအောင်ဖြင့်
ဒါဒီနေ့မှာဦးဇင်းတို့ဝရိယဆိုတာနဲ့ပတ်သက်ပြီးတော့ပြောကြည့်ခြင်းနဲ့ပေါ့ဝရိယဆိုတာဘာလို့ကြိုးစားအားထုတ်မှုတိုင်းဒီချီးမွမ်းတိုက်တဲ့ဝရိယလားကြိုးစားအားထုတ်မှုတိုင်းဒီတမ္ပပဒံလုံလဝရိယလို့ဆိုနိုင်မလားမဆိုနိုင်ဘူးเนาะဒီနေ့မှာဝရိယဆိုတာဘာကိုပြောတာတုံးဆိုတော့မဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ကြိုးစားတာ ဖြစ်ပြီးသားအကုသိုလ်တရားတွေကိုပယ်ရှားနိုင်အောင်ကြိုးစားတာအကုသိုလ်နဲ့ပတ်သက်ပြီးတော့ကြိုးစားမှုနှစ်ချက်ပေါ့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင်ကြိုးစားတာဖြစ်ပြီးသားကုသိုလ်တရားတွေကိုတုတ်တက်ခိုင်မြဲသွားအောင်ကြိုးစားတာကုသိုလ်နဲ့ပတ်သက်ပြီးတော့ကြိုးစားတာနှစ်ချက်ပေါ့အဲ့ဒီတံပပဒံလုံလဝရိယလို့ဆိုရမယ်ဒီလိုဝရိယမျိုးတည်တာလေမြတ်စွာဘုရားချီးမွမ်းတဲ့လုံလဝရိယပေ
ဟုတ်လားအဲ့ဒီလိုအကုသိုလ်မဖြစ်အောင်ကြိုးစားတာမရှိဘူးကုသိုလ်ဖြစ်အောင်ကြိုးစားတာမရှိဘူးဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ပြင်းရည်နေပြီပေါ့အဲ့ဒီလိုပြင်းရည်နေမယ်ဆိုရင်တော့ကောတိဇံဘိက္ခဝေကောတိဇံဘိက္ခဝေမဟာတောအနတ္ထာယတံဝတ္တတိပြင်းရည်ခြင်းတည်းတတ္တဝါကိုများစွာအကျိုးမဲ့တယ်ကိုဖြစ်ပေါ်စေလိမ့်မယ်ဟုတ်လားဝရိယကြတော့စန့်ခြင်းဘက်ပေါ့နော် ဝရိယရာမောဘိက္ခဝေမဟာတောအဋ္ဌာယတံဝတ္တတိကြိုးစားအထုတ်တဲ့ဝရိယတရားကတော့တတ္တဝါတွေကိုများစွာအကျိုးစီးပွားကိုဖြစ်ထွန်းစေလိမ့်မယ်ဒါကြောင့်ဝရိယဆိုတာ ਨੇ ပတ်သက်ပြီးတော့လည်းပဲပြောမယ်ဆိုရင်မကုန်နိုင်တဲ့အကြောင်းတရားတွေရှိတယ်ပေါ့လောကီအကျိုးကျေးဇူးလောကုတ္တရာအကျိုးကျေးဇူးဘာကိုပဲဖြစ်ဖြစ်ကြိုးစားအထုတ်မှုဆိုတာမရှိဘဲနဲ့ရနိုင်မလားမရနိုင်ဘူးเนาะလောကီကိစ္စမှာလည်
ဒီမြတ်တဲ့တရားတို့တရားမြတ်ကိုရကျင်နေဆိုရင်ပို့ပြီးတော့တောင်းစူးစမ်းအထောက်ရအောင်မယ်။နေရီတံအပိနာဌာမတာနေရီတံတိတိလမာရဘနေရီတံအပိနာဌာမတာအနည်းငယ်များသောအာအဆွမ်းဖြင့်အနည်းငယ်များသောလုံလဝရိယနဲ့တန်ရောစဉ်တရားတွေအလုံးချုပ်ဆုံးရအနှောင့်အဖွဲ့ကင်းရနေမှာဆိုတဲ့တရားတို့တရားမြတ်ကိုမရနိုင်ဘူးလို့မြတ်စွာဘုရားဟောထားတာမရှိဘူးလားရှိတယ်။ဒါကြောင့်ဘိဒဘောင်တို့ဟောင်းတို့ ဘဝမှာအကျိုးမဲ့တွေကိုဖယ်ဖျောက်ပြီးတော့အကျိုးရှိတွေကိုဖယ်ရှားပြီးတော့ဝရိယဆိုတဲ့တရားကိုဖယ်ရှားပြီးတော့ဝရိယဆိုတဲ့တရားမိမိတဏ္ဍာမှာဖြစ်ပွားအောင်ကြိုးစားကြရမယ်ပေါ့။တဏ္ဍာပတ်နှစ်အတွဲမိမိရဲ့အတွင်းတဏ္ဍာမှာပဲဖြစ်ပြီးတော့မိမိကိုပဲအကျိုးစီးပွားမဲ့အောင်အကျိုးစီးပွားရှိအောင်ဖန်တီးနေကြတဲ့အတွင်းမှာဖြစ်ပေါ်နေတဲ့အကြောင်းတရား အတွဲခုနှစ်အတွဲတည်းကဘယ်နှစ်အတွဲပြီးသွားပြီတော့နှစ်အတွဲပြီးသွားပြီနော်။နောက်ဒုတိယမြတ်စွာဘုရားဆက်အတတိယဘာဆက်ဟောတော့ဆိုတော့မဟိစ္ဆဆိုတဲ့တရားအလိုကြီးခြင်းအပိစ္ဆဆိုတဲ့တရားအလိုနေခြင်းနော်အလိုကြီးခြင်းနဲ့အလိုနေခြင်းမဟိစ္ဆအလိုကြီးတယ်ကိုယ်မှာမရှိတဲ့ကိုယ်ကိုရှိတယ်လို့ထင်စေခြင်းနဲ့ ကိုယ်နဲ့မတန်တာကိုယူခြင်းနဲ့သူတော်ရဲ့ပစ္စည်းကိုမတရားလိုခြင်းနဲ့အစရှိသဖြင့်နော်အလိုကြီးတယ်ဆိုတဲ့တရားအဲ့ဒီအလိုကြီးမှုဟာလည်းပဲတတ္တဝါတွေကိုများစွာအကျိုးစီးပွားကိုမဲ့ရသွားစေနိုင်တယ်ဆင်းရဲဒုက္ခတွေကိုလည်းများစွာဖြစ်ပေါ်စေနိုင်တယ်အပိစ္ဆအလိုနေတယ်ဆိုတဲ့တရားကြတော့လည်းပဲသူနဲ့ဆန့်ကျင်ပဲနော်မဟာတောအဋ္ဌာယတံဝတ္တတိဆိုတဲ့အတိုင်းအလွန်ကြီးကျယ်တဲ့အကျ
Mahisaga, Mashide Kongo, Dong Shide, look to mea go tinze jenna. Hola. Abbeisa Sura Jaro, Shide Kongo, Dong, to mea, Madizi Jemu. To Alundiam Yanu de Accountable. Luria Dandama, Alundiama, Oshina Ingede, Shabab Yasilu Suyama, Abbeisa Kong Sura. Hola. Abbeisa Alunera. ဒီရှိတဲ့ဂုံကိုတောင်သူများမသိသေးခြင်းဘူးဆိုတဲ့အပိစာဂုံကိုပြောလိုက်တော့ဦးဇင်းတို့ဘာကိုအမှတ်ရအောင်ဆိုတော့ယသော်ဘုရားလက်ထက်ကဒီဘာစကားပြောနေတယ်လို့တစ်ချက်လောက်ပြောတယ်ယသော်ဘုရားလက်ထက်ကဦးဇင်းတို့ပေးတဲ့ပေါင်းတူတော်ကောင်းတို့ဟထလာဝကမင်းသားဆိုတာကြားဘူးကြပါလဲနော်ဟထက်ကနော်ဦးဇင်းတို့အလာဝကဘီလူချုပ်ခန်းထဲမှာလေအာလဝီဘုရင်ကြီးက
ตุยตาเลโกสัตตายะล่ะถ้าเปตตุตีบาเลยไอ้ฉิมมาเมษวาพะยาก็ซุ้มมาโลอบิลูยีก็ยินจีณีไปไอ้ที่มาเมนตาลียောက်ลาได้คาจาတော့เมนตาลีก็ငငယ်လေးเมนจีณีก็နေပြီးတော့ဘလူးကိုပေးတော့အဲ့ဒီဘလူးကအဲ့ဒီကလေးလေးကိုမြတ်စွာဘုရားကိုလှူလိုက်တယ်တခါမြတ်စွာဘုရားကအဲ့ဒီကလေးကိုလက်နဲ့ခံယူပြီးတော့မင်းကြီးနေကိုပြန်ပြီးတော့ပေးလိုက်တယ် အဲ့ဒါလို့မင်းကြီးနေရဲ့လက်ကနေဘလူးရဲ့လက်ဘလူးရဲ့လက်ကနေမြတ်စွာဘုရားလက်မြတ်စွာဘုရားရဲ့လက်ကနေမင်းကြီးနေရဲ့လက်အဲ့ဒါလို့လက်အမျိုးမျိုးပြောင်းနေလို့သူ့ကိုဟတ်တကလို့နာမည်ပေးလိုက်တာအဲ့ဒီဟတ်တကကနောက်တော့ကြီးလာတော့သူကတကယ်အနာကအရိယာသူတော်ကောင်းကြီးဖြစ်ပါတယ်တတဝါတွေကိုသင်္ခါတရားနဲ့ချိမြောက်တဲ့နေရာမှာအတော်ဆုံးဆိုပြီးတော့ချီးမွမ်းတာကိုခံရတဲ့ပုဂ္ဂိုလ်သင်္
ကျသားတို့တဲ့အဲ့ဒီဟဋ္ဌကသူတော်ကောင်းတွေမြန်လို့တဲ့ဥစ္စာပစ္စည်း9မျိုးလို့ဆိုရမယ်တတ္တတရားတိလတရားဟိရိဥဒ္ဓပတရားသုဒ္ဓတရားစာကတရားပညာတရားเนาะသူတော်ကောင်းတွေမြန်လို့တဲ့ဥစ္စာပစ္စည်း9မျိုးတော့9မျိုးเนาะတရားတရားဆိုတာကံကံရဲ့အကျိုးနဲ့ကျရဏမြတ်သုံးပါးရဲ့အခုံကြီးကိုယုံကြည်တာ တခုချင်းစီကိုဦးဇင်းတို့ရှင်းမပြတော့ပါဘူးတတ္တာတိလဟိရိဥဒ္ဓပသုတ္တာစာကပညာဒီတရားခုနှလုံးရဲ့လုံးကောက်အဓိပ္ပာယ်ကိုဘေးသဘောင်သူတော်ကောင်းတို့အလုံးနားလေကြပြီးသားဖြစ်မယ်လို့ဦးဇင်းယုံကြည်ပါတယ်ဟုတ်လားအဲ့ဒါမြတ်စွာဘုရားကယဟန်တော်တွေကိုချက်သားတို့တဲ့အဲ့ဒီဟဋ္ဌကဟာသူတော်ကောင်းတွေမြတ်လို့တဲ့ယခုပြောခဲ့တဲ့ဥစ္စာပစ္စည်း9မျိုးကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်
ကျွန်တော်ကိုယဟန်တပါးကကြားရတဲ့ခါကျတော့မနေ့ခင်းမှာသင်္ကန်းယုံတပိပိုက်ပြီးတော့အဲ့ဒီဟဒကမင်းသားရှိတဲ့အိမ်ကိုကျွမ်းသွားတယ်ဟိုရောက်တော့ဟဒကမင်းသားကိုဘာပြောလို့ဆိုတော့တခါကြီးတခါကြီးကိုမြတ်စွာဘုရားကဟဒကဆိုတဲ့မင်းသားဟာတဒတိလာဟိရိဩတ္တပတုဒ္ဒဆာကပညာဆိုတဲ့သူတို့ကောင်းနေမြင်လို့တဲ့ဥစ္စာပစ္စည်းခုနှစ်မျိုး ਨੇ အဲ့လိုပြောတဲ့ခါကျတော့ဟဒကကအဲ့ဒီရှင်ဟံကိုဘာပြန်ပြောတော့ဆိုတော့အရှင်ဘုရားတဲ့အဲ့လိုမြတ်စွာဘုရားပြောနေတဲ့အချိန်မှာတပည့်တော်ရဲ့ခုံကိုမြတ်စွာဘုရားပြောနေတဲ့အချိန်မှာဘေးမှာအဝိပ္ပယဝတ္တေလူတကာတကမာတွေမြန်ရှိသလားတဲ့နော်လူတွေကိုအဲ့ဒီတုန်းကအဝိပ္ပယဝတ်လို့အဲ့လိုသုံးနှုတ်တာအဝိပ္ပယဝတ္တေလူတကာတကမာတွေမြန်ရှိနေသလားတဲ့ မရှိဘူးတခါကြီးယဟန်နေကြီးပဲရှိတာတော်သေးတာပေါ့ဗျာယဟန်နေကြီးရှိရင်တော့တော်သေးတာပေါ့လို့ဟဒကကအဲ့လိုပြောတယ်တဲ့အဲ့ဒါကိုလည်းပဲအဲ့ဒီယဟန်ကမြတ်စွာဘုရားကြီးကိုပြန်ပြီးတော့အဲ့ဒီအကြောင်းအရာကိုသဲလာတယ်မြတ်စွာဘုရားတဲ့တပည့်တော်ကမနေ့တုန်းကဟဒကရဲ့ဂုံကြီးကိုမြတ်စွာဘုရားကပြောတော့တပည့်တော်ကသူ့ကိုသွားပြီးတော့ပြောတယ်ပြောတဲ့အခါကျတော့ဟဒကကတပည့်တော်ရဲ့ဂုံကြီးသူကိုမြ
ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုအမှန်တိုင်းသိအောင်ဖျားလို့သူကပြောတယ်အမှန်ကသူ့ရဲ့ဂုံကိုလူတွေကြားထဲမှာချီးမွမ်းတာကိုသူရှင့်နိုးတယ်တဲ့ပေါ့ဟုတ်လားအဲ့လိုလျှောက်တဲ့ခါကျတော့မြတ်စွာဘုရားကစေတနာတော်တဲ့ဟထကဆိုတဲ့မင်းသားဟာအဘိဆာကိုမှရှိနေတဲ့ဂုံကိုတောင်သူများကိုမသိစေခြင်းဘူးဒါကြောင့်အဲ့ဒီဟထကကိုသောတော်ကပြောခဲ့တယ်တဏ္ဍီလဟိရိဥဒ္ဒပ တုဒ္ဒစာကပညာသူတို့ကောင်းနေမြင်လို့တဲ့ဥစ္စာပစ္စည်း9မျိုးကိုပိုင်းဆိုင်တဲ့ပုံကိုယ်တွေမကဘူးရှစ်ခုမြောက်အဘိဆာဂုံနဲ့မှပြည့်စုံတဲ့ပုံကိုယ်လို့မှတ်ရမယ်လို့ဟောဂုံ9မျိုးကနေပြီးတော့ဘယ်နှမျိုးဖြစ်သွားတော့10မျိုးဖြစ်သွားတယ်အဲ့တော့ပြောလို့ရင်ကဘာတော့ဆိုတော့အဘိဆာအလိုနေတယ်ဆိုတာကိုတော်တယ်ဆိုတာကိုတောင်သူများမသိစေခြင်းဘူး ကိုကောင်းတယ်ဆိုတာကိုတောင်သူများမသိစေခြင်းဘူးနော်ဒီပြင်ဟာဆိုတာကိုတော့မပြောနဲ့တော့နော်သူမှာအဲ့လောက်အလိုနေတယ်ပေါ့ဟုတ်လားဒါကြောင့်ပြည့်တဲ့ဘောင်သူတော်ကောင်းတို့အလိုဆန္ဒနည်းမယ်ဆိုလို့ရှိရင်အကျိုးစီးပွားများစွာကိုဖြစ်ထွန်းစေနိုင်တယ်အဲ့ဒီအလိုဆန္ဒနည်းခြင်းကပဲအကျိုးစီးပွားရှိအောင်အကြောင်းတရားတစ်ခုအနေနဲ့အကျိုးကျေးဇူးပြုမယ်ပေါ့
Tajang mimi ye adwen tanda ma pshe bido mimi go ajo me ang ajo shi ang nabiyulo ne re tadiya miyong adwe ga baro miya mahesa sore alo jije ne abbeisa sore alo ne je hobila now legu miyong adwe se bido bjo ya ang legu miyong adwe jaro ba bjo darong soro adan do tida ne tan do tida adan do tida sora ga Yang ye mu ten de mu mishi de tabo. Kuma shi de da, kuma ya de da, kuma pshi de da, o si de ma ma jen dan nai mu. Manit dan nai mu, sing ma chan nan nai mu. Hola. Dan dou ti su da jato, alu ma ho. Ya da ne, pshi da ne, si da ne. Si ku jen na ong, chan na ong ta nai ne. Yang ye jen su de, mu miya de de ya, dan dou ti de. Alam ya su abya ga, at dan dou ti, ma yang ye mu ten de jen de. Mahado anadhaya tawadadhi Nyaswa ajosiwaku mwezilikme Tandouti yang yejen sura diyagaro Mahado adhaya tawadadhi Nyaswa ajosiwaku Pshetonzilikme Josiwa lu pyolai deng Logi ajosiwa lakutada ajosiwa Nakudalung tajayinate Bawendita pshetdelu Nale jayama no? Tajang beda bantura ngandu Legu miyau dwega bharadu miya Tandouti Yang ye jen ne adan do ti ma yang ye jen. Ma yang ye jen no ajo me me, yang ye jen no ajo shi me. Dini ama pita bantara hondo, ma yang ye lo ajo me bo. Logi ajo siwa, lakudara ajo siwa ga soyo dua bongo, tati taraka pya me soyen, pya lo so ma maho. Yang ye ten ten mu jang, logi ajo siwa, lakudara ajo siwa, yashi dua bongo lewe, tati taraka thuk pya yin ko ma maho. Hola, tajang, Bawa ma, joshi di miya suwa pshibhozi gu adwe. Yang ye ting ting jen sure, miya suung to uksan pshisi gu, pangshan ang chozaya mebo. Dan dao ti sure, yang ye ting ting jen gu miya suwa pshaga, miya suung uksan pshisi lu maho gula. Dan dao ti parama dhanna. Hola. Yang ye jen di, long ke zong, miya suung to uksan pshisi. Miya si neno ma miya wu, Pada malay lelu miahu, tu miah lebe mati naibu, tu to. Di usaha bisnis itu dalam bangsa Malaysia, no bawa mati ke China jual lebo kulo soya ma. Pemusuh melayu ye bu soya no bahari be bangsa tada. Tu malu aje di sini dia dua jam, biru ne lu biru lu, miah. No, yang ye mu mesir lebo kua, tercah usaha bisnis dia melayu soya bangsa yang tada do lebe, di ke China lelu soya malah, masu naibu. Yang ye mu sihir buku jaro, usah biasi piala orang china jual mu masih do lewe. Ayam mu dende mu yang ye mu yang tu ye siha china biro, pawa biro, lula biro, ijan ni ramu sihu la sihir. Baru gua jijie luje ne surale masihu, mayan lo lewe si biade surah masihu. Taja yang ye mu sura usah biasi ya si ne longgu londia ma china dire jual sihir. Taja di usah biasi di dale. Amimya songto, Ousa Pisi. Tajang Pita Bantra Gondho, Legu Miao, Mimi Gu Miao Swa, Ajo Me Tuan Si Nai Nai, Adhan Tukti Tiyang Gu Phesha Biro. Mimi Gu Miao Swa, Ajo Siwa Pshetun Si Re, Tan Tukti Tiyang Gu, Laka In Tha Bu Malo Vula, Lore. Taka Legu Miao, Adwe. Na Ujino Nga Gu Miao, Tadwari Ye Adwen Tan Nama Web Shep Biro, Tadwari Gu Ajo Me O. Ajo si om, piulau nere diamnya. Rajara bahu darung surong. Ajo ni to menati kara ne, jo ni to menati kara. Ajo ni to menati kara suraga, na lungtuin mahjuen da. Jo ni to menati kara suraga, na lungtuin mangkan da. Tere bjoa ye, kudup si om, na lungtuin naine bo. Jo ni to menati kara suraga. Ajo ni to menati kara suraga, Tepawa mencanto, mendente melayupat to, nalungtuin mawiyan biro. Oh, suwara jalan dekuku, pandi pandi piade tepomiu. Ayoni do meneti kara su. Di nama ayoni do meneti kara ne, ayoni do meneti kara ya su ada dia alon cangwe poya kau dalu. Tepak ale alon dia ma aku siak kau ne. Pabulurung suro, ayoni do meneti kara. Nalungtuin mawiyan bi suye, nalungtuin mete bi, tepawa mencah bi solusi ya. Kudu pshisya ajaun ne tuido lewe, aku do daun pshetua naik ne. Hola. Aku do pshisya ajaun suye no mabiyo ne no.
เออแล้วเป็ดเพ็ดมาย้อนนี่ตัวมันได้ตีการะนั่นลงด้วยกองเนี่ยแต่ว่าจะเส้นสัตว์เด็ดเด็ดมันมันกังกังตุยเด็ดเด็ดส่วนเนาะอังกุดูพิเศษอย่างเจ้าเนี่ยตุยเนี่ยอาการมีมาต่อมากุดูพิเศษตัวอ๋อส่วนสองไหนเนาะเออแล้วดูว่าส่วนเด็ดเด็ดถ้าจะมีมีนั่นลงด้วยมันกังมุ่งสีอ๋อจูซาอัตโกโลดทีเนี่ยว่าอุจิโนย้อนนี่ตัวมันได้ตีการะนั่นลงด้วยมันกังโบสุรากาเลเบ ยาสวาบยาโหดมุกเรติธนาริโกมยาสวาจับุนาวาชิตาโบเลลูเมลูเทมาเลยมิมีอดีตยังโกเลเวมีมาองเช่นเจองจูซาทาโบเลเวลูเมลูเทมาเลยน้ออดีตยังในเช่นเจมาเมียวมีในจีมาตบาวาจ้าจ้าเซนดาเดมาตุยเดมามันมันกังกังชูมีนตงตันไหนมาจูเมเจอจงดิจงลาองดอมามิมีอดวนตันมาอากุดูเมพี่อ๋อ กูดูกองมือเว็บเชื่อเนาะเส้นตาไหนเนี่ยด้วยคนไหนเนี่ยเนาะดีย้อนนี่ตัวมันดีการะสุระอารมณ์นี่ตัวมันดีการะเราตัดตัวกูจูเมตัวสีเดียดยาดีเบียนเดียดกูมันมีมูลดอกอะไรมาหอนแล้วเวสันจิมเป็นเนี่ยย้อนนี่ตัวมันดีการะเราตัดตัวกูจูสีตัวสีอะไรเป็ดดีเบียนเดียดว่ามันมีมูลลมยาสวาพยาหอนแต่จังพวามา มันจีนเสียอายุนี่นั่นส่วนไม่พออายุนี่ด้วยวิบวิอายุนี่สุดาเดินยังขับดีช่องลมยาวไอ้ที่เราไม่มีตัวอายุนี่เนี่ยด้วยหลายคำโยมากูดูกองมุสุเรจูจีจูเล็บเสียละอ๋อย้อนนี่ตัวมันดีการะสุเรนั่นกูดูกูทั่วโลกเดียร์ลูดองพิวยาเมลูลูสุยาเมบ่เอาละไอ้ที่เราเวสันจิมเป็นเนี่ยอายุนี่ตัวมันดีการะกันอ๋อกูดูกูทั่วโลกตัวเอียร์ลูดองพิวยาเมลูสีเดียว เฮาล่ะย้อนดีตัวมันดีการะดีกูดูอีอันนี้จงเจ้าเดียร์ลูกยาสวาพยาอ๋ออายุนี่ตัวมันดีการะดีอังกูดูอีอันนี้จงเจ้าเดียร์เนาะตุ้มมาเลยด่านเนี่ยอังกูดูพิจารณาไปตุ้มมันตัวด่านเนี่ยกูดูพิจารณาไปโอ้ยเจ้าเอ็งกูดูบารีดอดูกันดีบัดเหรอมายากาโตดามโหหับเชี่ยเชี่ยเจ้าเดียร์มียากูขอดาราสีเดียร์ยากาสุดเอ็งสวยเหมือนมูเปรูนีทามิวมาพิจารณาดู ไอ้ทายุงสุดเลยก้องเนี่ยอายุเลยตัวเมย์อายุนี่ตัวมันดีการะสุดเลยมิมิกาหนึ่งลงตัวเลยมาเมย์สุดเลยยากาสุดละพิลาลีเมย์เด้อเอ็ดรู้ว่าอุจิโนอันนี้ทายุงสุดเลยสิดูบัวยาตบาวามิจาร์เรกิสะมะก้องเนี่ยอันนี้ทารีตัวเมย์มิมิยังดวงตามาเลยว่าอายุนี่ตัวมันดีการะหนึ่งลงตัวมาเมย์มูรีเลยสิเมย์สุดเลยโดดดังสุดเลยอากุดูพิลาล แต่จังอายุนี่ตัวมันดีการะดียากาโดดดามโหหับเชื่อพวกตัวเองงานในปีรอลองอาชีเดจังเดียดคู่เนี่ยเนี่ยลูกมันเอวละลองเนี่ยแต่จังปีตาบางตัวเราเนาะงาคุ้มยังตัวเองลองเดียมาเจ็บยันเนี่ยดีเวชีเดแต่ก็ลองดีบ่แต่จังจะลองเดลองก็เบี้ยวเนี่ยมีอาชีพเบี้ยวอะไรไหมแต่แม้อุจิโนะมีอาชีพเบี้ยวกูยี่เวทาระมาหัวกูส่งห้องแม่เบี้ยวกูยี่เวทาระที่กันเนี่ยก็เอาละมังงาจะลองเจนสีกู จะได้ไปพูดสูบบีรบโยมเฉยเลยเว้ยลองเข้าในเนี่ยบ่เอาละคุณงาคุณมีเอาด้วยที่เราเนี่ยใช่ยาวเนาะอายุนี่ตัวมันดีการะเนี่ยยนี่ตัวมันดีการะน่าอุจิโนชาวคุณมีเอาด้วยกูจะรับบีรบโยมถ้ารู้อัตตัมเป็นยันเนี่ยตัมเป็นยันอัตตัมเป็นยันสุราเส้นยันยันเป็นยันไม่ใช่ละตัมเป็นยันสุราก็เส้นยันยันเป็นยันไม่ใช่ละ เส้นเจนในเนี่ยมันมันกังกังเส้นละเส้นเจนตรงตัดเนี่ยทีเนี่ยมาอุจิโนดัมเบเซนสุดเลยเดียร์เลยปานนี้ด้วยปีรอดูมีอารมณ์แต่ดีเนี่ยด้วยปีรอดูมีอารมณ์ละแต่ดีดัมเบเซนยันเสียงปีรอเนียเมสัตว์เพี้ยชิลูจีเรสโอมาจารามิชิวละเชียนะดัมเบเซนเดียร์เส้นเจนยันเพี้ยดัมเบเซนยังจังกูเบียวยังอัตดัมเบเซนยังกูเลเวนนั่นเลยในเนี่ยบ่ แต่ดีเนี่ยมาอุจิโนจังกันนี่เรามาดัมเบเซนเตียเนี่ยพัตเตปีโรลิมิโอโลได้ไปพ้นเนี่ยอะไรก็รอมาด้านเสียอารมณ์กลางโลกเจียมยันเลยอุจิโนเจ้าว่าโอเมดัมเบเซนเตียลีบาร์เลยแล้วบัดเดตัดทักกันดัมเบเซนเนี่ยนั่นตัดทักกันดัมเบเซนสุราบารุงสุรองลูดคู่ลูดโอเมสกัดคอมเบียวโอเมสุโลชีเมลูกเข็มเบียวเกมาแต่จูชีไหนล่ะจูเมไหนล่ะแต่กูดูล่ะกูดูล่ะ เอ็ดลุมโยจูชิมาลาจูเมมาลาลูเส้นตาเส้นยันปีโร
အကျိုးရှိမှလုပ်မယ်အကျိုးမရင်တော့မလုပ်ဘူးဆိုတာမျိုးအဲ့ဒီလိုစဉ်းစားဆင်ခြင်တာကိုဒါတတ္ထကတမ္ပဇင်ဟုတ်လားဒါအလွန်အရေးကြီးဘူးလားရေးကြည့်တယ်နောက်နံပါတ်နှစ်တမ္ပဇင်ကဘာလို့ဆိုတော့တပ္ပယတမ္ပဇင်တပ္ပယတမ္ပဇင်ဆိုတာကအကျိုးရှိတဲ့လုပ်ငန်းကိစ္စပင်ဖြစ်တော်လည်းပဲလုံလို့တင့်တော်ဤမတင့်တော်ဤလို့ထပ်မံအနုစိတ်အသေးစိတ်ထပ်ပြီးတော့စဉ်းစားဆင်ခြင်တဲ့တမ္
madin torari shide. Hula. So yamazu, payampure kisha, tajushi nane kisha babe. Dudo, zabwari barine, payabori lubi lusu nide chimuma, payapulo kamala. Jenga nide ma erago, alone debe jeje woman pure tarari shide. So yamazu, aduba shure, ta along kone kisha. Dudo. Maduga Maya Alongo, Yaujadari, Aduba Shuye, Macao. Yaujai Alongo, Mimadari, Aduba Shuye, Macao. Adalum, you, Kono, Kone, a loop shit there, Dodo, Daha, low time, a low time, look them, a look them. Then do im, then do ilo, Taman, Quajan, Weaver, Senna, Senyanago, Tabaya, Tambazan. Tataka, Tambazan, Suraga, a Jewish, Mishi, Senna, Senyana. Tabaya, Tambazan, Suraga, a Jewish, 9 day, 10 low, Lume, Swayan down. Lutin, Melutin, Tapiro, Senara. Did them as Indiana Baga, Logima, Alondiama, Jujizumiare, Losu. Tatamata dialem, Ho Devu, Wubatana dialem, Ho Deva, Wood. Dodo Tamatadia, Wubatana diago, Miaswa, a talk of you named Diari Losu. Logi, Jibo, and Chana, Jima, Miaswa, Pipbozi named Diari Lule, Sure. Tataka Damazene, Tabaya, Damazene. Damazene, Livarega, Nabava, she didn't know. Now, don't go me out, Damazin Jaro Babio Taro. Gosara Damazin, Gosara Suraga, Zechek Yora. No, go Zechek, go by Nema, Nera, Gosara Damazin, Losure. Do you be on Ale on Bioa Mesoeno? Mimi Kanama, Chiponi, the Bawa Diario, the D. Uzi Bido, Timma Bido, the Ribitan Bawana, Bwamia Ato Bido, Nera, Gosara Damazin, Losure. She dead there, now so dead, dead, cheated, down cheated, no dead, son, more dead, no quid, son, day. No? Any wood dead, mensare, toire, lare, jore, sure, eight day, no day. Jinjing, so me, sare, tau day, sashi dipshin. Damazinia Baba, so be the tribute and did another Mahotaram Shula, she there. Era Baron of me, the Taka, huh? Gosara, Damazin. Tribitan, they are Leva, Gupomia, Ato Chin Divine, Aragosara Damazin, and Nidal Suya. No, Jubain Sayago, Shuma Pomia Mesoye, Kaya Nubatana, Tribitamo. Kanzaja wouldn't add a good shit dainty Mesoye, wouldn't a Nubatana, Tribitam. Say deep shit dainty Mesoy, no, say Danubatana, Tribita. The mother of what if shit dainty Mesoy, no, the Manubatana, Tribita. Eddie, the Tribita, are you Leva, ma, name, disagree, name, Mesoye. Gosra Tamazin, Nidia Lucia made. Legum young Adam Moha Tamazin, Adam Moha Tamazin, Sura, Pina Diago Jora. Gosra Tamazin, so that three time power now with Pomia Mesolucia. Didn't did I de Yarigo, Tila, Nale Lare, Pinago, da Adam Moha Tamazin, Lucia. Suyamazo, Kanama Pinida, the Bava Diarigo, Pidina, Titi Nevesuia. Or di kanama poko tadwa surama shivu ada libya winyan surama shivu ngatu surama shivu lo ama andang tire niya miyabe bula siyame hola si sabido pomya ato me sulu siya di kanama bari web shila shila di miye nira bama me shivu lo nisa lakanago tire wibadana niyango mayanai mula eri wibadana niyango jenche ang pomya me suyen tisa liba go tutun bido tire menyan ponyan surama mayanai mula siyane de Elo Nyanego Atam Moha Tamazenlu Sure Tamazen Banabaro Leva Tataka Tamazen Joshi Mishi Sena Senyene Dabaya Tamazen Tento E Matento E Sena Senyene Gosara Tamazen Tribitantia Levangu Bwamyan Biro Nere Atam Moha Tamazen Bwamyan Atolo Tiden Tiraitao Titoare Tavo Tamazen Leva Eddie Damazin Yanshin Mumishi Vene, Senna Senyi Mumishi Vene, Nimesueno, Da At Damazinya. Eddie At Damazinya Nena, Nimesueno, Mahado Anataya, Tawadi, Nyanswa Joshiwa, Mailing Me.
ดำเนินเดียร์เนี่ยนี่ไม่ใช่เนาะมหาดอัตถายะตั้งวันที่ยาสวะจูสีวะพิชทองเลยเบ้ได้ยาวเย็นดูดาบนักคุ้มยาวด้วยดูชาวคุ้มยาวด้วยมิมิเยด้วยมาเว็บเชื่อบีดูมิมิโกจูเมอองจูสีองพิโรเนเรด้วยบ่อัตตัมเซนยาเนตัมเซนยาน้าอุจินดูคนนักคุ้มยาวด้วยจะรับบาปโยธาโรชโร อนุโยคะอกุตลานันตมานะอนันตุโยคะกุตลานันตมานะอกุตลานันตมานะอกุตุเตยะริโกอนุโยโกเรอะพะมะอะทุติกุตลานันตมานะกุตุเตยะริโกจาโรอนันตุโยโกอะทุตะมะชิอ๋อดากะตะลุอกุตุโกจาโรอะทุติกุตุโกจาโรอะมะทุตุยะสัญจิมะกัมปาโรอนุโยคะกุตลานันตมานะอนันตุโยคะอกุตลานันตมานะ กุตุเตยะริโกรออัธุเตอกุตุโกจารออามะทุภูนะမျိုးเนาะตะမျိုးก็บาเลอกุตุโกอัธุเตกุตุโกอามะทุภูนอกตะမျိုးก็กุตุโกอัธุเตอกุตุโกอามะทุภูเอ้ดะลุอกุตุโกอัธุภีรอกุตุโกอามะทุภูชินติตัตตวะริโกมะสวาอโจเมสิเดฮุล่ะกุตุโกอัธุภีรอกุตุโกอามะทุภูชินกะรอตัตตวะโกมะสวาอโจสีวาဖြစ်บ่สิเด ဒါကြောင့်ကိုယ့်ရဲ့ဘဝမှာအကုသိုလ်တွေကဘယ်အထုတ်ပြီးတော့ကုသိုလ်ကိုအမထုတ်ဖဲနေလေသလားတစ်ချက်စဉ်းစားရမှရှိဘူးလားရှိတယ်ကုသိုလ်ကိုအထုတ်ပြီးတော့အကုသိုလ်ကိုအမထုတ်ဖဲကောင်းမြတ်စွာနေသလားဒါကိုစဉ်းစားရမှရှိဘူးလားရှိတယ်တတ္တဝါတွေရဲ့စိတ်ဆိုတာကတော့ပမ္ပတ္တမေရမတိမနောဆိုတဲ့အတိုင်းအကုသိုလ်လောက်ရတာမှပျော်တယ်သဘောရှိတာပဲလေဒါကြောင့်ဒါကိုနားလည်ပြီးတော့ อกุโตโกอามะทุพพุกุโตโกอาทุพพุจุสาจายะมาบ่ดีไดนหลွတ်ท่าแม้สิทธิ์โกดีไดนปิดท่าแม้สวยเนาะสิทธิ์เยตะโบตะบาวะอันใดอกุโตโกอาทุพปีตากุโตโกอามะทุพปีตาဖြစ်သွားมาဟုတ်ล่ะอภิฏฐริฐกัลยาณีปาปันสิทธิ์ตันนิวาระเยดันตันหิกระโดดบุญญังปาปะตะเมยะระมติมโนเด้ဟုတ်ล่ะอภิฏฐริฐกัลยาณีเนาะก้าวน่ะลุ้มเลยสวยเมียนๆลุ้มไล่เด้ အဘိဓရိဋ္ဌကလျာဏီပါပန်စိတ်တန်နိဝရေပါပန်မကောင်းမှုမှာစိတ်တန်စိတ်ကိုနိဝရေတားလိုက်ပါတယ်ဒန္တန်ဟိကရောတောပုံညာစိတ်ဆိုတာကုသိုလ်ကောင်းမှုပြုတဲ့နေရာမှာအလွန်မှနှေးတယ်တဲ့ဒါကြောင့်မလို့ပါပတ်သမေရမတိမနောဘာဖြစ်လို့ဆိုစိတ်ဟာမကောင်းမှုမှာမွေလေရတယ်ဟောဂါထာလေးတစ်ပုဒ်ထဲနဲ့အတိပ္ပယ်လေးမျိုးပြောသွားတာကောင်းမှုကိုမြန်မြန်လုပ်ဘာဖြစ်လို့ဆိုကောင်းမှုလုပ်လို့ရှင်စိ
ဒီလိုမွေးလျော့တယ်ဒါကြောင့်ပိဋကတ်ဘုံတော်ကောင်းတို့အကုသိုလ်ကိုအားထုတ်မယ်ကုသိုလ်ကိုအားမထုတ်ဘူးဆိုရင်တော့မြားစွာအကျိုးမဲ့ဖြစ်လာလိမ့်မယ်ကုသိုလ်ကိုအားထုတ်တယ်အကုသိုလ်ကိုအားမထုတ်ဘူးဆိုရင်တော့မြားစွာအကျိုးရှိွားတယ်ဖြစ်ထွန်းလာလိမ့်မယ်အဲ့တော့မိမိရဲ့အတွင်းတဏ္ဍာမှာပဲဖြစ်ပြီးတော့မိမိကိုမြားစွာအကျိုးမဲ့စေနိုင်တဲ့ အတွင်းတဏ္ဍာမှာဖြစ်ပေါ်နေတဲ့တဘာဝတရားအတွဲပဲနဲ့တွဲလေခုနှစ်တွဲပမာဒနဲ့အပမာဒကောတိဇနဲ့ဝီရိယမဟိသနဲ့အပိသအတ္တံဒုဋ္ဌိနဲ့တန်ဒုဋ္ဌိယောနိအယောနိသောမနတိကာရနဲ့ယောနိသောမနတိကာရအတ္တံစဉ္ညာနဲ့တံစဉ္ညာပြီးတော့အကုသိုလ်ကိုအာထုတ်ပြီးတော့ကုသိုလ်ကိုအာမထုတ်ခြင်းနဲ့ကုသိုလ်ကိုအာထုတ်ပြီးတော့အကုသိုလ်ကိုအာမထုတ်ခြင်း ဘယ်နှမျိုးလို့ခုနှစ်မျိုးအဲ့ဒီခုနှစ်မျိုးကိုမြတ်စွာဘုရားကအကျိုးမဲ့စေသောတရားများအကျိုးရှိစေသောတရားများလို့အတွဲလိုက်ဟောယူနေမှာကောင်းမကောင်းတဲ့တရားခုနှစ်မျိုးကတော့သာသနာတော်ကိုတောင်မြန်မြန်ကွယ်ပျောက်သွားစေနိုင်တယ်တဲ့ပမာဒရယ်ပြင်းရည်ခြင်းရယ်အလိုကြီးခြင်းရယ်ရောင်ရဲမှုမရှိခြင်းရယ်နှလုံးသွင်းမှားယွင်းခြင်းရယ်တမ္ပစင်တရားမရှိခြင်းရယ်အကုသိုလ်ကိုအားထုတ်ပြီးတော့ကုသိုလ်ကိုအား
ဖြစ်သေးတဲ့ကုသိုလ်တွေကိုဖြစ်စေပြီးတော့ဖြစ်ပြီးသားဟိုမဖြစ်သေးတဲ့အကုသိုလ်တွေကိုဖြစ်စေပြီးတော့ဖြစ်ပြီးသားကုသိုလ်တရားကိုလည်းပဲရုပ်လျော်သွားစေနိုင်တယ်ဟောဒီတရားဆိုခုနှစ်မျိုးကဟုတ်လားဟောကောင်းတဲ့တရားခုနှစ်မျိုးကြတော့လည်းပဲသူနဲ့ဆန့်ကျင်ဘက်အပမာဒမမေးမလျော်မှုနဲ့နေမယ်ဟုတ်လားပြီးတော့ဘာလို့ဝီရိယကြိုးစားအထုတ်မှုနဲ့နေမယ်အဘိဓါအလိုနည်းမှုနဲ့နေမယ်
ပြီးတော့ပါတော့တမ္ပဇင်ညတမ္ပဇင်တရားနဲ့နေမယ်ကုသိုလ်ကိုအာထုတ်ပြီးတော့အကုသိုလ်ကိုအမထုတ်ဖဲနဲ့နေမယ်ဒီတရားခုနှစ်မျိုးနဲ့သာနေမယ်ဆိုရင်တော့သာသနာအကြာကြီးတည်လိမ့်မယ်တဲ့သာသနာမြတ်မြတ်မကွယ်နိုင်ဘူးတဲ့ဒါဒီမကဘူးတဲ့မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပြီးတော့ဖြစ်ပြီးသားအကုသိုလ်တရားတွေရှုပ်လျော့သွားလိမ့်မယ်တဲ့အဲ့ဒါဒီပါမြတ်စွာဘုရားဟောထားတယ်
ဒါအတွင်းကနေပြီးတော့အကျိုးကျေးဇူးပြုနေတဲ့တရားတွေပေါ့နောက်တစ်ဦးဇင်းတို့ပြောစရာတစ်ခုကျန်နေတယ်အဲ့ဒါကဘာတော့အပြင်ကနေပြီးတော့အကျိုးကျေးဇူးပြုနေတဲ့တရားအပြင်ဘက်ကနေပြီးတော့မိမိရဲ့ဘဝကိုအကျိုးမဲ့အောင်မိမိရဲ့ဘဝကိုအကျိုးရှိအောင်ပြုနေတဲ့အတွေ့အကြုံတွေရှိသေးတယ်အဲ့ဒီအပြင်ဘက်ကနေအကျိုးကျေးဇူးပြုနေတဲ့အတွေ့ကဘာတော့ဆိုတော့ ပါပမိတ္တတာနဲ့ကလျာဏမိတ္တတာနော်ပါပမိတ္တတာဆိုတာကမေယုတ်ဆွေယုတ်ရှိတဲ့သူဟုတ်လားကလျာဏမိတ္တတာဆိုတာကမေကောင်းဆွေကောင်းရှိတဲ့သူနော်မေယုတ်မှာဆွေယုတ်မှာရှိမယ်ဆိုရင်မဟာတောအနတ္ထာယတံဝတ္တတိညာစွာအကျိုးစီးပွားမဲ့လိမ့်မယ်မေကောင်းဆွေကောင်းရှိမယ်ဆိုရင်တော့ညာစွာအကျိုးစီးပွားဖြစ်ထွန်းလိမ့်မယ်မဟာတောအထာယတံဝတ္တတိ အဲ့လိုပဲဦးဇင်းတို့မယုံမှဆွေယုံမှရှိရင်သာသနာမြန်မြန်ကွယ်မယ်မဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပြီးတော့ဖြစ်ပြီးသားမဖြစ်သေးတဲ့အကုသိုလ်တရားတွေဖြစ်ပြီးတော့ဖြစ်ပြီးသားကုသိုလ်တရားတွေလည်းဆုတ်ယုတ်မယ်ကလျာဏမိတ္တတာဆိုတဲ့မိတ်ဆွေကောင်းရှိမယ်ဆိုရင်တော့သာသနာမြန်မြန်မကွယ်နိုင်ဘူးမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်ပြီးတော့ဖြစ်ပြီးသားအကုသိုလ်တရားတွေလည်းရုပ်
ကောင်းမြတ်တဲ့တရားတွေကိုအဲ့ဒါလိုလုံးပြီးတော့နာမည်ပေးမယ်ဆိုရင်ဖြစ်မယ်ပေါ့မကောင်းတဲ့အတွင်းတွေကတရားတွေကိုတော့စိတ်မကောင်းလို့အဲ့ဒါလိုအကြံဉာဏ်နာမည်ပေးမယ်ဆိုရင်ဖြစ်မယ်ပေါ့အပြင်ဘက်ကအကြောင်းတရားကိုကြာတော့မိကောင်းနဲ့မိမကောင်းပေါ့ဟုတ်လားအေးဒီမိတ်ဆွေနော်ပြီးတော့ပါတော့မိယုံမှာဒါလည်းပဲဘဝမှာအလွန်အရေးပါတဲ့အခန်းကဏ္ဍကနေပြီးတော့မိမိကိုအကျိုးမဲ့အောင်အ
ตัมบีตุฏฐานဆိုပြီးတော့တုတ်တန်တဖို့မှတ်တမ်းတင်ထားတာရှိတယ်တမ်းဘီဆိုတာသူတော်ကောင်းလို့အဓိပ္ပာယ်ရတယ်သူတော်ကောင်းဒီဟူတော့မိကောင်းဆွေကောင်းနဲ့ပေါင်းတင်ရလို့ဖြစ်ပေါ်လာနိုင်တဲ့အကျိုးကျေးဇူးတွေကိုအဲ့ဒီတမ်းဘီတုတ္တမှာတွေ့ရတယ်ပေါ့အဲ့ဒီတုတ္တန်လေးကိုဦးဇင်းတို့အပြင်ဘက်ကအကြောင်းတရားကိုဂယုဆိုင်နိုင်ဖို့အတွက်နော်တရားရဲ့ဒုတိယပိုင်းအနေနဲ့ပြောပါဦးမ
ဒီတော့အကြောင်းတော်မှာမြတ်စွာဘုရားတရင်သုံးတော်ပူဇင်ကာလတခုသောညချမ်းဦးဇင်းတို့တန်းကောင်းရံကြော်တဲ့အချိန်မှာဆိုရင်နတ်တွေမြန်မာတွေကမြတ်စွာဘုရားကြီးကိုလမ်းပြီးတော့ဘုရားပူဇာတာတရားနာကြတာကြတနာမေးကြတာတွေရှိတယ်ပေါ့ဒါသူတို့ရဲ့အချိန်အဲ့ဒါတညမှာငါကနတ်တွေတော်တော်များများနာသာနာသမီးတွေခုနှစ်ရာကျော်လောက်မြတ်စွာဘုရားကြီးရောက်လာတယ်တဒုံလပကာကြီးကနတ်များလို့သူတို့ကအလိုနာမည်ပေးတယ် အဲ့ဒီနတ်တွေကဘာလို့ရောက်လာတာတုံးဆိုတော့နော်ဇေဒဝန်ကျောင်းတဲ့ကြီးတစ်ခုလုံးကိုသူတို့ရဲ့အယောင်ဝါတွေနဲ့လင်းထိန်သွားအောင်ထွန်းညှိပြီးတော့လင်းသွားစေပြီးတော့ရောက်လာတယ်ဘာလို့ရောက်လာတာတုံးဆိုတော့မိကောင်းဆွေကောင်းရဲ့ဂုံကြီးစုကိုပြောခြင်းလို့သူတို့ရောက်လာတယ်သူတို့ရဲ့ဘဝစကြောင်းလေးကိုနည်းနည်းလေးအကြံဉာဏ်လေးပြောလိုက်မှနောက်သူတို့ဆက်ပြီးတော့ရှောက်ထားမဲ့ဂါထာလေးတွေရဲ့အရာသာ
No, Kongde de Zu. The Moria Ki go Pshapiro, Le Demoji, a Gigine, Kongu Dwajala. Other Dwaja Yene Ujano. Men let the Moria a leg on Law Yodo, Koneem Yode Nema. No, Emidan Gigi, a gentan, a limo Nanji to cook through to it, meet. Meet a Kajado, Monanga, a lump gentan, no. No, Giriga, Lady go when. Cookie look him, BBC, Lemma Holy Room. The PV name, Deep Lady Gang. No, they would need the evil. No, low, neta. Eddy Maduro, Lulam and Mimu, Ganam and Mimu, Lanam and Mimu, Game Lule, Machibu. Eddy Demona, Coneyajo, Gong de Coneyajo. A long tail land don't look the evil. To get the boat, the boy, Yau Bisho, and that be she the loser, I shall have it. Hola,
ကျောက်ကြတာလမ်းညတာကြီးပါပဲအဲ့ဒီတော့ဘာလုပ်ကြတော့ဆိုတော့ကိုအားကိုရကိုကိုကိုရအတီးတီးတော့တချို့လည်းပဲနတ်တွေဘာတွေကိုကိုကြတာရှိတာပေါ့ဘူဇော်ကြပတ်တာကြပူဇော်ရင်ပတ်တာရင်နဲ့ငိုကြယိုကြအော်ဟစ်မြည်တန်းကြသူယူသွေးတာဖြစ်တာပေါ့အဲ့ဒါလိုမျိုးလေကြီးပေါ်မှာဝေယုံသုံးငါဖြစ်နေတဲ့အခြေမှာတယောက်တော့ဥပဒကတယောက်ကတော့ငြင်းငြင်းစိမ့်စိမ့်ပဲယောဂီတယောက်လို့တဲ့တင်မလီခွေပြီ
ကျွတ်တယ်မှန်းစပြီးတော့ထားတဲ့အနေထားမျိုးဘာမှမတုံမလုပ်အေးစီစီပေါ့ကျန်တဲ့လူတွေအလုံးပြရခက်နေတဲ့အချိန်မှာသူကငြိမ်ငြိမ်ဆိုင်ဆိုင်ဖြစ်နေတယ်အဲ့တော့ဦးဇင်းတို့အမဲပြင်ကြီးတွေမှာအဖြူဇက်ကလေးတစ်ဇက်ဖြစ်တယ်လို့မျိုးသူကလွန်ထင်ရှားနေတယ်အဲ့တော့ကျန်တဲ့လူတွေအကုန်လုံးကသူ့ကိုသတိမထားမိလို့ကိုမရအောင်အဲ့ဒါနဲ့တပည့်ပြင်းနဲ့သူနာလူတွေဝိုင်းလာဒီလူတည်ငြိမ
ตุเดียวกว่าทุรุจายาสุดแล้วพี่เนี่ยตัวนั้นรู้ได้ไวล่ะอะไรตู้ก็ไม่ยาละบ่ขมยามาบ้าอากูมีนชีเลยอ่ะเดี๋ยวพี่ไม่จ้องเดือดรู้สุดแล้วไม่ชีอ่ะไอ้ที่เราไอ้ลูกก็บาเปียวลงสุดแล้วไม่ช่วยรู้เลยงามาอากูชีเลยแต่ตัวสุดแล้วแต่เนี่ยจะเชื่อมาที่รู้ไม่เชื่อเลยเว้ยเนาะจ้องเดมยูมยูจ้องเนาะจะชี้จะมาเตะจะยามาเนาะแต่บอกว่านักขันเตียเลยสุดแล้วไม่ชีอ่ะ แต่ข้าก็รอตัดดัวได้เตียลิ้มเองนัดที่จะได้ตาอเมรันเนี่ยมวยพวกเราได้ตัดดัวมันตีบุษราไม่เชี่ยวดังอาบ้าจังไม่เจ้าด่ารู้งามาบ้าอากูชีด่ารู้สุดแล้วงาดีลากันนี่มาเตียลงส่งกูตีดอกมือเด็ดตามมาตามบูดามยาสวาพยาไอ้ที่มีสวาพยาก็ฮอบยาดอกมือเด็ดเตียไอ้ที่เตียแดงเจียนตงดอกมือยาเด็ดตังกาที่จะนำยาดูมาเย่คงจีจูงาเทเรวงเวนน่าเลยปีรอแต่ในกู ตรงมาโกงาสาวดีเกเรเด้ดาริมกามูเด้ลูเรจินเด่นจินได้เด้เนาะกระดูดมาอะไรกิ้วใส่ปีรอจุดเด่นจุดได้เด้อะไรอย่างกันนะตัวของเด่นเนี่ยเต็มยันโนเด้งาบ้าโดตีลาโกเลเวงาสาวดีจินต้องถ่ายเด้ดองงามาอากูเสียสูรุดาเวชีเด้เด้แต่เกิดตีบ่าวตีว่ายาวไปสูรุกูขันอากูจีโอไปสมารุไม่เปียรุไม่เนิดาสูรุจันนากาบ้ามาอากูยามบุพุสูรุทิ้งชาเร่บ่ ถ้าพี่สิอุตส่าห์เรียนสุรากูเนี่ยบ้ามันไม่ใช่หนอบ่เราสืบมิวตาเจนเรียนสุราเลยเว้ยเสียจีอยู่หลังงูยงอยู่หลังเพ่แต่ไหนไม่บ่กูอาอากูจะลงสุราเลยกูขันอากูยิ่งหัวโตมาอภิบัญสุราเราไม่เนื้อธรรมะเจ้าหน้าที่บ้ามาอากูยังบุพุสุราอัลลุนทิ้งชาเลยบ่แต่ดูบ้าอากูเลยสุราตัวใหญ่สิเดอจีตัวเองบ่อะไรจีตัวก็เลยเป็นกายรองสุราเซียงจีมุเจ้าหน้ามีตัวมาเย่บ่มาเซียงจีมุ ถ้าวุ้ชีคัมภีร์เราที่สอนได้ตระหนักก็เอาละเอานาวุ้ชีคัมภีร์เราเชื่อบอลอะไรมันมันกังกันจริงจังจู่ก็อัตุเชนลุสวยอะไรนั่นเสียงผิวเส้นต่อกูเจนเดียบเพราะว่ามาดันเสียงผิวเส้นเนี่ยกูเจนเดียสุราลองอากูได้เดียบอัตตังมงโลกาลังกรดีเด็กอันนี้มาจิจิเลนเอชเชนจะมาดูมวยเตยเนี่ยสวยทิ้งเอาว่าตัวตีลาโกลาผิวเส้นเอาจูซาจายาเมลุมยาสวาพิฮาวราชีเอาละ ถ้าจังตัวไม่เจ้าด่าหรือตัวอับจอร์ดเด็กแค่ยีเนี่ยเด็กแค่บีเนี่ยด้วยล่ะหรอที่มาเลยเว้ยตัดเด็กอ่ะลงกองนี่เลยตัวที่ยีเนี่ยสุดาหัวลูกเด็กตีหรอจงจีมัวเสียเลยไอ้ร้านเนี่ยขมยาดีสาวทาร์เรสุดาสาวดีทาร์เรสุดาแต่ในกองตัวมันเนี่ยงาบาตีลาหัวเจ้าดูกัวปีหรือเต็มจานหรือไม่อาบุล่ะยาดาโปไอ้ลูกส่วนเต็มเบี้ยวสุดาใครเชื่อไม่ชิวอารมณ์กูตัวเจ้าจะกลีบแบบจอร์ดเลยเจ้าหน้ามีตัวมาเยอะคงจีจู งาบันตีลายกงจีจูถ้ากูเจนจะกลีบจอบีโรตีลูกคนเนี้ยจะเล่ากูเตียดีเตียดีโอสุคนนั้นสุขวัยไรเด้ลูกเรียกมีอายุสุรอลีดีโอลีดันนี่จีดันนี่อะไรแต่วงสุรอวิธีต่างกันจ้าวอะไรเนี่ยเตียเจนสีกูแต่ในกองตีลากูตัวชีกันเนี่ยโชว์เปรย์เด้อะไรเตียเอาสุแต่เอาสุบีเด้อเอาสุไล่โชว์จ้าเลยบ่แต่ถ้ามาเอาสุโชว์เปรย์เด้อเจ้าชิมยาสีเจ้าลาบี ดูดีอาอุสุโชบีโรเจก้าชิตาลงยาวลาบีเนาะแต่ดีอาอุสุจารอเจก้าปองเลนเล่ายาวลาบีเอลูเน่นาวตาอุสุเอาดอเอาละเชยยาวลาบีดีโลเน่ยันสุยาวลาบีนาวเลเวนยาวลาบีนาวสงอุสุจารอเจก้าเป็นสายยาวลาบีอบีตัวเอลันเน่กงลุงยาวปีโรเป็นเลตบุเรียเรามาเปียสีจารีดาวิเม่บ้ามังอากูยามมิชีเดอันเดียทามิวมาเนาวสงดาลิโกสุกแกมปีโรที่อายุลีเน่ตีตัวไหนเนี่ยด้วยเจ้า
ตัวอารมณ์ตาบรินานับอยู่ยาวเตะเลยเพราะว่าสุรากาโรตเชยมาปงสันดมิวจังดมิวมิวเนนโนเจสีจายามาวะเนาะที่แกรังอารมณ์ตัดวารีสุรากุขันากุกะพบยันปีรกุขันากุกะกุกุปยันตันลุตีจายาละวะเอาเดมอละตัววันตันลุตัวนึกคุดอุเบสิกะกันจังตบาวะเปียนเอจังตีเรสุรานกุหะกุตีดังตีตัวเลยตัดวารีเนสายอลนเนเรลุมสุนัยมุละ เบบีโยก้าจังตีเรศุระเลยที่ขณะกูยิ้มมาไข่เมลูตียาระบาดเกิดังก์ขณะกูยิ้งก้าไข่มาเลยส่วนเบบีโยก้าจังตีเรศุระจังไม่ชิวบ่แต่เบบีโยก้าจังมาตีตัวเลเวดีจริงใจเห็นเราที่ขณะกูยิ้งกูแรงเอาไว้เพื่อสีบีโร่พบยันบีโร่ตีใจยังมาวะเอาละเอ้ยแล้วเพื่อสีมุ่งเน้นจงลาบีส่วนเด็กเอจีเด็กเอเบียมาอากูยาศุระชิดาบุลโลเลยบ่เอ้ยตัวเราตีกันนี่เลยมากับบีโร่ นั่นเช่นเดียวกันที่ดีต่างกันนั่นพิจารณาเรื่องเดียวกันตัวดาวเรียนนั่นเป็นผู้ยาวเดชชาวเดียกันจ้ารองรู้เป็นลูกของจีจูจ้าที่เนี่ยผู้ยาวหลาดารู้เสนารองเอริอุบาตกาจีเอกของจีจูตัวตัวใหญ่โอ้ที่ไม่กังสุยกองเนี่ยตัวใหญ่ดิลูเนี่ยนั่นเป็นตัวใหญ่เนาะตัวตัวยูตัวนั้นเตะบีร์เนาะยังมียาวยาชาวตัวมาเป้ถ้ายังไม่กังสุยกองเนี่ยป้องยาเตียจีฮะแต่ขนาดเล็บเป็นพิเศษกับผู้ยาวสวาจูจีจูกูพิเศษเลย ไม่ยอมมาสวยยอมมาเนี่ยป้องยาถ้าเราตัดลุงป้องเนี่ยตัวเลเวเสียดูข่าเรื่องกูได้พิเศษอ่ะแล้วเราตัวกันน้าเลยบีร์ยาสวาเปียกูตัวบีร์เราเช่าไม่สวาบีร์เราอดีตเนี่ยเด็กกงลุงเนาะสุดท้ายก็เปลี่ยนเลยอดีตอุบัติการณ์ยี่เล่ป่าเลยบ่ตัวเลเวเนี่ยพิเศษบ่แล้วเราเช่าแล้วจะบีร์เราเนี่ยสวาเปียกูเช่าจ้าละแล้วตัวเราเช่าเด็กกาถ้ากาเช่าคาถาสิเลยอดีตเบกูเราอุจิโนอาจารย์ยี่เล่เราไปเจอบ้างไหม มีสวาบียากาทับบีโร่ตัวเย่กาถาโกเบโอ้ยโนอาสมเชียบบีเรนเนเนลูเบสุจาบาจูทับบีโร่มีสวาบียาโหระกาถาคนกาถาชีเดียวไม่ช่วยด้วยยังคงเจือจุตัวเขาด้วยยังคงเจือจุรูเลเบพิวามาบ่อะไรปัตมากาถาเลโกนัดเดียวกับปลุกชาวดงโซโลตาบีเรวัตมาเดทัตตาบีโกเบทัตตันทาวตัดดันตัดดัมมาเมญายังเตโยหดีนับบาบีโยมีสวาบียาเร ตั้งวิริวัตมาเดชะตัวเราของโน้เพี้ยนนั่นเลยตัวเราของโน้ตัวเราของโน้เนี่ยเพี้ยนนั่นเลยป้องพ่อเชียนด้วยมีวิญญาณไหมตั้งวิตัวเราของโน้เนี่ยตมาเดชะป้องพ่อเจียงกูตั้งชั่วป้องพ่อเจียงกูก็ไปทำอยู่ยังไหมแต่ดันตั้งมาไม่ยากตัวเราของโน้เนี่ยป้องยาลูตัวเราของเดียกูตีบีชโลเชียโน้ดียอหดีนับบาปีโอเลยดียอหดีมีเมียเชียนนั่นเลยเพี้ยนไหนเลย นับบาปีโอยุ่งยันเลยสุดาไม่ใช่ไหนบูเลยแต่พระธรรมกาถาลีเป้เปลี่ยนบีโร่เจ้าไหมเนาะแต่บีเดวัตมาเดชะตัวเราของโน้นเนี่ยนะป้องยามเป้แต่บีโกเบธาตันทาวตัวเราของโน้นเนี่ยป้องพ่อเจียงกูอยู่ยามเป้ทับบีโร่ใครเมียอมเจ้าเลยบ่แต่ตัวเราของโน้นเนี่ยป้องเมื่อสุดโลชีแต่ดันแต่จะมาเมียยาตัวเราของเดียกูตียามเป้เอาละแต่ตัวเราของเดียกูตีบีส่วนเนาะ เดียวหดีนับบาปีโอมีมีมุดาเลมเช่นไหนเนี่ยยุ่งยามมุสุราไม่เช่นไหนมูเลยก็มีเช่นนั้นเลมเช่นไหนเนี่ยสู้ว่าเจนสุราไม่เช่นไหนมูถ้าตัวเย็นเลตัวเล็กก็ชิคกี้พายตัวเบี้ยวไหลดาตัวอันรูปเบี้ยวบีโร่นั่งดูดีอันนั้นก็บาเซ่เช่าโตแต่บีเรวัตมาเดชะแต่บีโกเบธาตันทาวแต่ดันแต่ดมาเมียยาเปียญาเลบดีเนียโตเนาะสูงอันไปแต่ไปเลยไปกวยกวยตัวมาเอาละ ตั้งวิธีวัตมาเดชะตัวเราของโน้นเนี่ยป้องยามเองตั้งวิโกเบธาตันทวันตัวเราของโน้นเนี่ยป้องยังกูอยู่ยามเองแต่ดันแต่ดมาเมียยังตัวเราของเนี่ยป้องโลตัวเราของเดียกูตียาวิช่วยเนาะเปียญญาลับดีเนียโตเปียญญาลับดีอดีเนียเปียญญาอะไรมาโก้ใช่ไหมเนียโตเด็ดชาติโนนี้อับเชนโนไม่ยานไหนมูเลยว่าสิมันเนียเปียญญาสุราไม่กังสวยกังกูป้องเตียงกูสับจูบีโรมาใช่ไหนนะเฮียละ ถ้าอย่างดาลิกาเลเวมาด้านเสียมาข้อมูลแล้วก็เลยเนาะพระธรรมนักบาปโยรู้ดีโยหดีนับบาปโยมีมีเช่นนั้นเลยเช่นไหนเนี่ยยุ่งยันเนี่ยมาเช่นไหนดูดีอันนักบาปโยรู้เปลี่ยนยาลับดีเนียโตอดีตยามเปลี่ยนยาโกย่านไหนเนี่ยดีเปลี่ยนดีเนี่ยเนาะมายานไหนมูนอกจากดีอันนักบาปโยรู้ตาบีเรวัตมาเดชะตาบีโกเบธาตันเทวตาดันตาดมาเมียยาโตกามิสีนาโตเสดี
ตระกองนู้นเนี่ยปองจีนကိုဖြူပါตระกองတရားကိုသာတိမယ်ဆိုလို့ရှိရင်တော့တောကမစ္စေနာတောစတိစိုးရိမ်နေကြတဲ့လူတွေရဲ့ကြားထဲမှာစိုးရိမ်မှုမရှိဘဲနဲ့နေရာလိမ့်မယ်တဲ့လောကကြီးကစိုးရိမ်မှုနဲ့နေနေကြတဲ့တတ္တဝါတွေပဲမများဘူးလားဖြစ်မှာကိုစိုးရိမ်နေရတာနဲ့မဖြစ်မှာကိုစိုးရိမ်နေရတာနဲ့ဟုတ်တယ်မဟုတ်လား အဲ့လိုအကြောင်းအမျိုးမျိုးကြောင့်စိုးရိမ်ပူပန်နေကြတဲ့လောကကြီးထဲမှာလူတွေကြားထဲမှာအကယ်၍သူတော်ကောင်းတရားကိုသာသိရမယ်ဆိုရင်တော့စိုးရိမ်မှုမရှိဘဲနဲ့သူနေနိုင်လိမ့်မယ်တဲ့လူချင်းစရာရချင်းစရာမကောင်းဘူးလားเนาะစိုးရိမ်နေတဲ့လူတွေကြားထဲမှာစိုးရိမ်မှုမရှိဘဲနဲ့နေနိုင်တဲ့အရေးအသွေးဆိုတာတရားမှာပဲရှိတာเนาะအဲ့ဒီတရားကလည်းသူတော်ကောင်းနဲ့ပေါင်းသင်ခြင်းကြောင့်သာလဲရနိုင်နေပေါ့
นาตอสติสุยิงตุริจาเรมามะสุยิงยะบุนาวลียงเมญนะกะบังเปาะโตตะวีเรวะตะมาเตถะตะวีกุเวถะตันทะวงตะดันตะธรรมเมญญายะญาติมิสิวิโรสติฮะตุระกองนูเนป้องมาตุระกองนูเนป้องตินญิงกูผุบาตุระกองเตียงกูตาติยะเมสุยิงโตญาติมิสิวิโรสติเด ဆွေမျိုးအတိုင်းဝိုင်းနေရဲ့ကြားထဲမှာအလွန်တင့်တော့တင့်တယ်နေရာလိမ့်မယ်တဲ့နော်အောက်တန်းမကြဘူးမျက်နှာပွန့်ပွန့်နေတော့အထက်တန်းကြကြနေရာလိမ့်မယ်သူတော်ကောင်းတရားကိုသာသိရင်တော့ဆွေမျိုးတွေကြားထဲမှာအတိုင်းဝိုင်းနေကြားထဲမှာတော့တင့်တော့တင့်တယ်နေရာလိမ့်မယ်တဲ့ဒါကလည်းသူရဲ့ခံစားချက်ကိုအခြေခံပြီးတော့ပြောတာလို့ဦးဇင်းထင်ပါတယ်ဟုတ်လားဒီနောက်၅ရောက်မြောက်နှက်ကတော့ဘာပြောတော့ ဒါပေတိဝတ္တမတေထသဗ္ဗေကုပေထတန်ထဝံတဒံတတ္တမမေညာယတတ္တာကိစ္ဆန္တိသူကတိဟောသူတော်ကောင်းနဲ့သာပေါင်းပါသူတော်ကောင်းတို့နဲ့ပေါင်းလို့သူတော်ကောင်းတရားကိုသာသိမယ်ဆိုရင်တော့တတ္တာကိစ္ဆန္တိသူကတိအဲ့ဒီတတ္တဝါဟာကောင်းမြတ်တဲ့ပုံဘဝကိုရောက်လိမ့်မယ်ဒါကတော့သူတို့ရဲ့လက်တွေ့ပဲပေါ့ဒါကလည်းပေးတဲ့ပေါင်းသူတော်ကောင်းတို့အလွန်စဉ်းစားတဲ့အကောင်းတွေလို့ထင်ပါတယ် ကောင်းမြတ်တဲ့ဘဝကိုရရှိရေးဆိုတာအလွန်မအရေးကြီးတယ်လို့ထင်ပါတယ်။ဘုံဆိုဒီတဘဝထဲနဲ့ဒီကရမတို့ဦးဇင်းတို့တွေဟာနော်အရဟတမေညာရအောင်အရဟတဖူညာရအောင်ယဟန္တာဖြစ်ပြီးတော့ဘဝဆက်ချုပ်ငြိမ်းယုတ်သိမ်းအောင်ကြိုးစားအထုတ်နိုင်ဖို့ဆိုတာတကယ်တကယ်မှာတော့မလွယ်သေးဘူးပေါ့။ဘဝရဲ့အပေါ်မှာအမြင်မရှင်းသေးတဲ့အတွက်ကြောင့်ဘဝရဲ့အပေါ်မှာလူချင်းမှုနှစ်သက်မှုမျက်နှာမှုဆို
biro, jani oma. Bawa kiyigaro sab biro, shau niya oma. Hola, sab biro shau ya ome aduru, jaya ome aduru soye no. Abe libo sure, yungnya ne bawa go jara ne saye. Lubuan ne bawa, jima bawa sure, mimya de bawa go jara makamula. No kiyi soye no, be kiyi ma kau ne lu masu ne mau. Bawa soye no, be bawa ma mimya de lu, bjo nae bu. Bawa dande ya kiyi sura be ma ma de tekega. Tudo lebe. Yungnyan de bwa kyi go shawara ne saye, mimya de bwa kyi go shawara ga todi de lum sunai mula, sunai de. Ho ye la. Ta jang, tura gong go pong lo, tura gong de yang go ti me shu ye. Kongnyan de bwa go yali me shura le ga lewe, sina siya maka mula, kao ne. Nao so, chao yong yong naga, tu ba shao do. Ta viri watama de ta, ta vi go be ta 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 wong. Ta dan ta dama me nya ya. Tada, daytan, di, tada, da. Tura gong nu ne bong ma. Tura gong nu ne bong ten yang go piu ba. Tura gong ten yang go da ti me so yen do. Tada, daytan, di, tada, da. Tada, da, chan da, swa, daytan, di, di, jaya, li, me. Tada, wa, ya. Tura gong ten yang go ti me so yen, belu, di, ya, me. Chan da, swa, di, si, ya, li, me. Chan, yang, tada, we, ni, ya, li, me, bo. Daga, do, tu, ye, amie, bo. Ada ujian tu pernah kata si tuan itu, cawu kata. Tuduh kau ni bang ten jen yang tuduh kau dia yang kita tiada mesuhi. Pertama naga babi itu, dia hoti naga babi itu, jauhnya jen suram apa sih naimu, mimya cian suram apa sih naik ni. Nau duduk yang naga babi itu, jenya lebdi nenya itu, adi nyam jenya lima gua ini nene jangan naik me, tiba ini nene maya naimu. Nau dadi yang naga babi itu, toka misi nado sedik, suyin duduk jalan mah, masuyin me nene niya me. Nau legum yang naga babi orang, yang tim mesi wira sedih,
ရွှေမျိုးတွေကြားထဲမှာအတိုင်းဝိုင်းတွေကြားထဲမှာတင်းတောင်းတင်းတဲ့နေရာလိမ့်မယ်။နောက်၅ရောက်မြောက်တဲ့ကဘာပြောတော့တဒ္ဒါဂစ္ဆန္တိသူကတိကောင်းမြတ်တဲ့ဘုရားကိုသွားရလိမ့်မယ်။နောက်၆ရောက်မြောက်တဲ့ကဘာပြောတော့တဒ္ဒါဒိဋ္ဌန္တိတာတ္တံချမ်းသာစွာတည်ကြရလိမ့်မယ်။အဲ့ဒါလို့ရှောက်ပြီးတော့အဲ့ဒီနတ်တွေကမြတ်စွာဘုရားတဲ့ဖျားတပည့်တော်တို့ရှောက်ဆိုတဲ့ဒီကာထာတွေထဲမှာ
ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုအမှတ်ပေးခိုင်းတော့မြတ်စွာဘုရားကအကုန်လုံးပထမကြီးပေးလိုက်တယ်ဆိုရပါစို့။နောက်သင်တို့ပြောတဲ့စကားဟာသူ့အကြောင်းအရာနဲ့သူတော့အလုံးကောင်းမြတ်တာတွေကြီးပါပေတဲ့။ဒါပေမဲ့လို့ငါပြောမယ့်စကားလေးလည်းပဲနားထောင်ကြအောင်ဆိုပြီးတော့မြတ်စွာဘုရားကကာထာတစ်ပုဒ်ဆက်ပြီးတော့ရွတ်ပြတယ်။ဒါပေမဲ့ဝတ္တမဒေတာတဗ္ဗေကုပ္ပေတာတန်ထဝံ သူတော်ကောင်းတို့နဲ့မှာပေါင်းပါသူတော်ကောင်းတို့နဲ့ပေါင်းဖို့ခြင်းကိုပြုပါသူတော်ကောင်းတို့နဲ့ပေါင်းရလို့သူတော်ကောင်းတရားကိုမြန်သိရမယ်ဆိုရင်တော့တဗ္ဗဒုက္ခပံဖို့ရှိတိအလုံးစုံသောဆင်းရဲဒုက္ခတွေကနေလွတ်မြောက်ခွင့်ရမယ်တဲ့နော်အဲ့ဒါကစောစောကဂါထာ၆ပုဒ်လုံးမှာပါတဲ့အဓိပ္ပာယ်ဟာဒီထဲမှာသွားပြီးတော့အကျုံးဝင်သွားတယ်လို့တောင်မဆိုနိုင်ဘူးလား ဒါကတော့တပ္ပညုတဉာဏ်ရှင်မြတ်စွာဘုရားဟောတာဆိုတော့အပြည့်စုံဆုံးအကောင်းဆုံးဖြစ်သွားမှာပေါ့ဟုတ်လားတပ္ပဒုက္ခပမုစတိအလုံးစုံသောဆင်းရဲဒုက္ခတွေကနေလွတ်မြောက်သွားမယ်တဲ့အဲ့ဒီလိုဟောတော့အဲ့ဒီနတ်တွေဟာဝမ်းမြောက်ဝမ်းသာနဲ့တောင်းရင်သာနဲ့ပြည်ကိုပြန်နေဆိုပြီးဦးဇင်းတို့တပ္ပိတုတ်တံကိုအဲ့ဒါလိုလေးဒီကုန်းချုပ်ထားတယ်ပေါ့အဲ့ဒါဦးဇင်းတို့ကဒီတုတ်တံကိုအပြ
ဒီတရားနှလုံးထဲမှာကလျာဏမိတ္တဆိုတာလေးနဲ့ပတ်သက်ပြီးတော့ဒါလေးကိုပြောလိုက်တာပေါ့ကလျာဏမိတ္တရဲ့ဂုံကျေးဇူးကကြီးသလောက်ပပမိတ္တရဲ့စွန့်ရည်တတ္တိကလည်းပဲဆိုးရဖက်မှာအကြီးကျယ်ဘူးလားကြီးရဲ့နော်မေယုတ်ဆွေယုတ်ကိုအကြောင်းပြုပြီးတော့ဘဝနိမွန်းသွားတဲ့တတ္တဝါတွေအများကြီးရှိဘူးလားရှိရဲ့နော်မိကောင်းဆွေကောင်းကကောင်းသလောက်မေယုတ်ဆွေယုတ်ကဆိုးလာတယ်ဆိုတာကလေးကိုလည်းပဲ
ကျိုးမဲ့အောင်အကျိုးရှိအောင်ခြေလဲပြီးတော့ပြုတ်လုပ်နေကြတဲ့အကြောင်းတရားနှစ်ပါးတနည်းအားဖြင့်တတွဲမေယုတ်ဆွေယုတ်နဲ့မိကောင်းဆွေကောင်းအဲ့တော့သောတော့ကပြောခဲ့တဲ့ခုနှစ်တွဲကပါလေအတွင်းကနေပြီးတော့ဖြစ်ပေါ်ပြီးတော့မိမိကိုအကျိုးမဲ့အောင်အကျိုးရှိအောင်ပြုလုပ်နေတဲ့အရာအဲ့တော့ဒီကနေ့ညကိုယ့်ရဲ့ဘဝကိုအကျိုးမဲ့အောင်အကျိုးရှိအောင်အတွင်းအကြောင်းတရားက ခွနတွဲအပြင်းအကြောင်းတရားကတတွဲရှစ်တွဲဆယ်ချောင်းမျိုးဟုတ်လားခွေတွေရိုက်ထားတာဆိုတော့မှတ်သားခြင်းတယ်ဆိုရင်ပြန်ပြီးတော့ဖွင့်ပြီးတော့နာကြည့်မယ်ဆိုရင်မသိနိုင်ဘူးလားသိနိုင်တယ်ဒါကြောင့်ပေးတဲ့ပေါင်းတော်တော်တို့အတွင်းအကြောင်းခွနတွဲတဲ့ကကောင်းမြတ်တာကခွနမျိုးမကောင်းတာကခွနမျိုးအပြင်းတွဲကကောင်းတာကတမျိုးမကောင်းတာကတမျိုးဟုတ်လားဒါကြောင့်မိမိတို့ရဲ့ဘဝမှာအကျိုးမဲ့အောင်အကျိုးရှ
မြတ်စွာဘုရားရဲ့ဒေသနာတော်တွေကိုအမိပြုပြီးတော့နားလည်မှုရှိအောင်ကြိုးစားပြီးတော့ကိုယ့်ရဲ့ဘဝမှာအကျိုးမဲ့စေနိုင်တဲ့အကြောင်းတရားတွေကိုဖေရှားဖို့ကြိုးစားရမှာပေါ့အကျိုးရှိသွားစေတဲ့အကြောင်းတရားတွေကိုတော့ဖြစ်ပေါ်အောင်အားထုတ်ကြရမှာပေါ့ဟုတ်ရဲ့လားဒါကြောင့်အပမရာဆိုတဲ့မမေးမလျော်မှုရှိအောင်ကြိုးစားရမယ်ဝရိယဆိုတဲ့အကုသိုလ်မဖြစ်ဖို့ကုသိုလ်ဖြစ်ဖို့ကြိုးစားခြင်း
ကျောင်းနိဒောမနတိကာရဆိုတဲ့နှလုံးသွင်းမှန်ကန်ခြင်းတရားလည်းဖြစ်အောင်ကြိုးစားရမယ်။တံပဇင်ညာဆိုတဲ့တထကတံပဇင်တပ္ပယတံပဇင်ကောစရတံပဇင်အတ္တမောဟတံပဇင်တံပဇင်ညာရှင်ပြီးတော့နေနိုင်အောင်လေကြိုးစားရမယ်ပြီးတော့ဗါရတော့အကုသို့ကိုမပြုခြင်းကုသို့ကိုပြုခြင်းဆိုတဲ့တရားနဲ့လည်းပြည့်စုံအောင်ကြိုးစားရမယ်ဒါကအတွင်းအကြောင်းတရားတွေပေါ့အပြင်ဘက်ကအကြောင်းကတော့ဘာလို့ ကလျာဏမိတ္တမိတ်ချွေကောင်းရှိအောင်ကြိုးစားရမယ်အဲ့ဒါလို့ဆိုလို့ရှိရင်ပိဋကပေါင်းသူတော်ဘုန်းတို့ဒီမြတ်စွာဘုရားအမခံပြီးတော့ဟောထားတဲ့မဟာတောအဋ္ဌာယသံဝတ္တတိမြားစွာအကျိုးစီးပွားတွေကိုဖြစ်ထွန်းစေလိမ့်မယ်
Josiwa surade ma, logi Josiwa le pare, lagu dera Josiwa le pare, lum suge bula, suge e. Tajam idea, shimu nena, jizo on atume suluci e. Menya punya mene banti, amya ma piu nandi eti, kung jizu di pizung tuaja de turawang di mepsi nai mebula, psi nai de. Tajam peda bang turawang ruti, makaundo swantati go psi nai ne, no jang diari go pesha biro, kung jiu chanda go miaswa psi posi nai ne. အကြောင်းတရားတွေကိုဖြစ်ပေါ်အောင်ကြိုးစားခြင်းဖြင့်နောက်ဆုံးမညံပုညံမြတ်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့နော်တရားပွဲဓမ္မသဘင်ကိုမေတ္တာပို့ပြီးတော့ဆုံးတကြရအောင်အကျိုးမဲ့ခြင်းနဲ့အကျိုးရှိခြင်းရဲ့အကြောင်းတရားများတဲ့နော်ဘဝတို့သဗ္ဗမင်္ဂလရခန္တို့သဗ္ဗတေဝတာသဗ္ဗဓမ္မတို့ဘဝေနသရတုခိဝန္တုတိ ဘဝတို့သဗ္ဗမင်္ဂလရခန္တို့သဗ္ဗတေဝတာသဗ္ဗဓမ္မတို့ဘဝေနသရတုခိဝန္တုတိဘဝတို့သဗ္ဗမင်္ဂလရခန္တို့သဗ္ဗတေဝတာသဗ္ဗတံဃာတို့ဘဝေနသရတုခိဝန္တုတိဒေတုမင်္ဂန္တေတရားနာပိသဗ္ဗံသရောကောင်းတို့သာတာအလုံးသောတတ္တဝါအနန္တတို့အားသဗ္ဗမင်္ဂလံလောကီလောကုတ္တရာကောင်းဆိုသည်မြတ်မင်္ဂလာဝဝတိဘဝတို့ကောင်းဆိုအမသိဖြစ်တော်မူကြပါစေတည်း သဗ္ဗတေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြံနေကြကုန်သောနမိမိတို့အိမ်မှာစောင့်ကြံနေကြကုန်သောနမိမိတို့သာသနာမိမိတို့ကမ္ဘာမှာစောင့်ကြံနေကြကုန်သောနာမြန္တကောင်းနာပေါင်းတို့ကလည်းပဲရခန္တို့ကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓံတို့ဘဝေနကင်းငါဝါလူသေးစုမကပွင့်တော်မူကြတဲ့သုတ္တောဒါဘာဘုရားရှင်ကိုတော်မြတ်တို့ရဲ့တကူတည်သောအနုဘောတော်တို့ကြောင့်၎င်း သဗ္ဗဓမ္မနုဘဝေနမဲလီရန်ဖူလီရန်နိဗ္ဗာန်ပရိယတိယောသောစေတံတို့တရားတော်မြတ်တို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်းသဗ္ဗတံဃာနုဘဝေနမဲကထန်လေးရောက်ပလတံလေးရောက်ဥစွာသောရှောသောရိယတံဃာအရှင်မြတ်တို့နှင့်တကွာတိလဂုံတမတိကိုပြင်ကြကုန်တို့နှင့်ပြည့်စုံတော်မူကြတဲ့သဗ္ဗတိတံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကူတေဇောအနုဘောတော်တို့ကြောင့်၎င်း တရားနေရောညပါဘေခါမဆိုင်ချိန်ရှိတိုင်းချိန်ရှိတိုင်းဒုက္ခကိုစိတ်နှပြန်ကြံမှာချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်းတာတာနာရီကရက်နေတယ်အချိန်ကမြန်သွားလားနှေးသွားလားဦးဇင်းမသိဘူးနော် နိတော်ပါပဲနိတော်ပါပဲဖုရားဖုရားတပည့်တော်အားယိုသိလေးသားစွာလျှောက်ထားခွင့်ပြုပါဖုရားဖုရားတပည့်တော်တို့ရန်ကုန်တိုင်းဒေသကြီးပဇနောင်မြို့နယ်အမှတ်1ရပ်ကွက်လမ်း90အလယ်လမ်းမိသားစုများမှကြီးမှုချင်းပါတော်တတိယအကြိမ်မြောက်ဓမ္မသဘင်ပွဲကြီးနိုင်ယနေ့ညချမ်းကာလဓမ္မသဘင်ပွဲကြီးတွင်ဟောဖို့ညွှန်ကြားဆုဆုံးမှပြီးတော့ဂျေဇုတော်ရှင်ဆရာတော်အရှင်ဥတ္တမသစ္စာဆွေစီဆရာတော်ဖုရားကြီးအတွ
ဒီဘဲအဆက်တလူလွယ်ကူချောင်းမွေစာဆောင်ရဲ့တော်မူနိုင်ရန်အတွက်တပည့်တော်တို့လမ်း90အလယ်လမ်းမိသားစုများနဲ့တကွာယနေ့ညတရားဝဲမတီလူရှင်များနဲ့အတူယနေ့ညကြောက်တော်မူလာကြသောခொနည်းသာသမီတရားနာပိတ်ပောင်သူတော်ကောင်းများမှလူတန်းပူဇော်မှုပြုထားသောနဝကမ္မဝတ္ထုများနှင့်လူဝဲဝတ္ထုအစုစုတို့ကိုလူတန်းမှုအခွင့်ပြုပါယံယောသိ 36,000 ဖြင့်ပန်ချာလျှောက်ထားအပ်ပါသည်ဖျားလူဝဲဝတ္ထုအစုစုတို့မှာလမ်း90အလယ်လမ်းမိသားစုများမှမတီလူတန်းငွေ7,200နှင့်အတူယနေ့ညကြောက်တော်မူလာကြသောတရားနာပိဋကခொနည်းသာသမီများမှလူတန်းသောနဝကမ္မဝတ္ထုငွေမှာ 96,500 ဖြင့်တရားပွဲဖြစ်မှရေးကော်မတီဥက္ကဋ္ဌဦးအောင်မြိုင်မှလက်ခံရယူပေးပါယံ50စွာဖြင့်ပန်ချဖိတ်ချအပ်ပါသည်ခမညာယနေ့ည90လမ်းမိသားစုများနှင့်ကြောက်လာတဲ့တရားနာပိတ္တများမှလူတန်းသောနဝကမ္မစုစုပေါင်းမှာ 7,390,000 US ဒေါ်လာဖြစ်ပါသည်ဖျား
Taru, taru, taru. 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 พระญาติพี่น้องสละเลชอกทาวกันปิบาพระญาติพี่น้องတို့อนิจจธรรมตะเมนบวยจีနိုင်ปูโซหลุรั้นจาတော့เตยธรรมอลุเมียนวะกัมมะวุฑุอลุเมียเตยธรรมตะเมนจีจิ้นปะနိုင်ยีด้วยวิยาวิสสะปิจาတော့ก้าวหมู่กุตุอสุสุโรโกอนิจจจอกดอมูลาจาတော့เตยานะเปตัปปองขเนตาตะมีเมียนี่ตะกว่า 30,000
Kai alo su daung nya mya we ja ya a. Si da to cha mya dan pe we ja ya a. Mimi ro pilu tha le ku tho kaung mu su tho ko a yong pyu pe do. Di ku tho kaung mu su tho ye swan tan de ja mya nyan phun nya mya nei ban ko le myan thau cha mya mau pyu ya si lo su daung nya me. Along the Tatuananda, Kutokamu, Pubaga, and Yimia Biro, Chana Jabazi, Lucina Mita Shita Biro, Mia Damia Biwijami, Aloni Nanya Biro, Sujaya Shimpeya Piadri Dodoti, Shende Yaku, Tamadana, Tamabuza, Tamatawana, Tamadidana. Deya alu, pelu jaya, ichinkanai, swan ashidamya, ludanya do, dana kudu, sautiya do, tila kudu, tiaromya ku, nayuya do, dhammatawana. Bhavana kudo Tiya bwene Paddayui Sazayaya Sangyajaya do Vuya usha kudo Ikedo Nyamyato Kudo kamu Susurogo Kilojavagongi Shempeya Ikamu Ikudoro I Swantadija Menyam Punya Nyanibango Nemyan Tocha Nyamau Pua Valo I Shempeya Ikamu Ikudoro I Pobagago Adatinsha Shimashi Pikondo Boba Miva Femio Dajendo Ah Sata Yue Don't Zedabo Don't Zedabo Tamya Bewe Nabai Nya Yaja Go sing Nepsha, go sing Nepsha, Jamma, Jamma, Chanda Jadi, Chanda Jadi, Chicha Vazito, Chicha Vazito, Alo, Chaja, Amya, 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 Yura, Muja, Vagongo, Tadu, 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 Alo. จาจาตะเมียอเมียอเมียอเมียชูโรมุญญะมากงโนตาดุตาดุตาดุอะลองจาจาตะเมียอเมียอเมียอเมียชูโรมุญญะมากงโนตาดุตาดุตาดุ Alone, Kusin